shit. I would take the beat that you and he makes a beat mare. And in a mayor of Miawiba. SCY, so the Sajau Yoko, when I'm in with meeting Chipari. And here Sajau Yoko, Tankoa goes in the cooking and the Patay Mare, to go in Shibido and the young Malamu Parade. To Tankoa goes in the Kunma Mubido and you Tankoya goes the Kuma. Jango Mio and you Pian Pian Lava, Patayani. 2 years in Clebua Maro, 2 Nupinau, 2 Utah, and 2 Tigabau, 2 Utumua, Bema County Polale Solo. Alagale, Jimmy Nima to sit down on a Kajaro. Eddie Yalta Chima to a Korembo, Korel thing. Eddie Mama Sabio to a letter, he hot, the Nupinau. The girl to literature, I might to choose Abbey located. I jump out to get chisel thing again. Nanga young clip or anti and Yoroba. Tunet to a biroma to a deep Nupinau, did it at a teeny shashane, shoot to lacquer, I Korembo. And the Apple Pambo Lesuro, to Belizoma, Twipe, and Wade, Piangade, to Nangade, and Nima, Nere, and Tina, and it to me too, like the Abigade. Eddie and Zarzane to load the Nupinaria, to Nera Lode, Time, and the Techa Kakananaro, to load the Nupinaru, and the Malila came, who Techa Lemtike, who not to wear, Josa Bido, to have to wear, load to Harry Yari Chibe. Cosai said that got tied to a legend down the Clevuaria. ตัวอย่าๆตุ๊ญาตึกโกเวจิไปตัดติตุจอกဖြစ်ပါတယ်အန်တီနဲ့ဆိုရင်လည်းမအေးဟိုသူကငဲနဲ့ကြီးတက်တယ်တငယ်ချင်းပေါင်းနေနေဆိုရင်လည်းအပေါင်းအသင်းဟိုပဲအဓိကထားပြီးကြီးတက်တဲ့သူကြောက်ဖြစ်တယ်လို့သူရဲ့စိတ်ရင်ဘယ်တော့မှမယုံပါဘူးသူကဘယ်တော့မှလူများတစ်ခါကိုဒုက္ခမပေးတတ်တဲ့သူဆိုတော့ငဲတဲ့တောင်းလေးကလေးဘွားတွေရဲ့အန်တီတီးခဲ့ပါတယ်ကိုစာကြီးကချစ်တတ်တဲ့သူ ပေါင်းနေကိုပဲကြည့်တယ်သူကိုကြိုးသူမကြည့်ဘူးဥမာအဖြစ်အချင်းလေးတွေရေးပေးတယ်အချို့ပရိသတ်တွေကိုစာကြီးကျွန်တော်တို့တချင်းလေးနားထောင်နေတယ်မဟုတ်လို့တောင်းပေးလဲရတယ်သူတချင်းကိုအားလုံးနားထောင်စီချင်တယ်သူတချင်းလေးတွေနဲ့ပရိသတ်ပြောရင်သူချင်းတတ်တယ်သူတချင်းလေးတွေနဲ့သူတငယ်ချင်းလေးအောင်မြင်သွားရင်သူပြောတယ်အမေအတွက်ဘာမှမကြိုက်နေဘူးစေသူ့အတွက်မကြိုက်နေဘူးစေဆိုတော့သူရဲ့ဖြူစင်းတဲ့စိတ်ထားလ
ဒီလိုအခွေထွက်လာရင်းဖြစ်ပါတယ်။သူအတားနဲ့သူ့ကိုသူတာကြည်မဲ့ဆိုရင်စောကြီးရအခွေတွေထွက်ပါတယ်။အစောကြီးရလည်းအောင်မြင်ပါတယ်။ဒါကြောင့်မို့အန်ဒီသားလေးဟာအလုံးတွေကိုကြည်တဲ့တဲ့သူမိသားစုအတွင်းနဲ့သူ့တရေတဲ့ကိုကြည်တဲ့တဲ့သူဖြစ်တဲ့အတွက်ဒီအခွေထွက်ဖို့ကိုအန်ဒီကပတ်စံဘလောက်လို့လဲအန်ဒီမှာရှိတဲ့ရောင်းမဲ့ဆိုရင်လည်းလက်မခံဘူး။အမေစီဝါအပြည့်မခံဘူး။တငယ်ချင်းတွေကစာကြီးမင်းကငါအခွေထုတ်မယ်ဆိုရင်လေတငယ်ချင်းတွေကိုစီးပွားအပြတ်မခံအဲ့ခါကျတော့သူကိုနိုင်နဲ့တိုင်နေတယ်ကိုနိုင်နဲ့ပဲလုပ်မယ်ဘလောက်ပဲအကျိုးရှိရှိမရှိရှိဒါကိုနိုင်နဲ့လုပ်ပြီးတော့ဒါမလုပ်တော့အမေဆိုပြီးတော့ထွက်သွားတာပါအန်တီကအဲ့တော့ကရွာမှာသားရဲ့ကာစီမျိုးနဲ့လှိုင်းတက်ကြွေးရပေါ့အဲ့ဒီကနေအန်တီမောင်လေးကတော်တော်ကြမ်းပိုင်မကောင်းလို့အန်တီရင်မပဲကိုသွားလိုက်တဲ့အချိန်မှာအန်တီညီမတော့သွားလိုက်တဲ့အချိန်မှာဖုန်းကအရင်ဝင်လာပါတယ်မှတ်မှတ်ရရ26ရက်နေမနေ့7နာရီဘုံကဘလို့ဝင်လာအမျိုးသမီးဆိုတော့တယောက်ကနေပြီးတော့ဒါသူ့ရဲ့သူပတ်သက်ခဲ့တဲ့တငယ်ချင်းပေါ့တငယ်ချင်းအမျိုးသမီးဆိုတော့တယောက်ကနေအန်တီကိုလှမ်းပြီးပြောပါတယ်အမေတဲ့ဟိုစားကြောက်ရုပ်ပိုင်ရှင်မဲ့အလောင်းတွေ့ရဆိုတော့အန်တီမယုံအန်တီသားဘရောမှလည်းပိုင်ရှင်မဲ့အလောင်းဘဝမျိုးလည်းမရောက်ဘူးအန်တီသားလည်းဒီလိုလမ်းပေးမှတေးစားအကြောင်းမရှိဘူးဘာလို့ဆိုအန်တီသားပတ်သက်ရပတ်သက်ကြောင်းလူငယ်တွေကအိမ်နဲ့ယာနဲ့တွေကြီးပဲလေအကုန်လုံးကပြောမယ်ဆိုရင်ဟိုဘသူရှိသူ့နေစရာတော့ရှိပြီးသားသူ့ကိုကျွေးမဲ့သူရှိပြီးသားဖြစ်တဲ့အတွက်လမ်းပေးမှာသွားတေးရလောက်တဲ့အဆင့်ကိုအန်တီကမယုံတော့ရှင်နေတော့ပူခေါင်းနေလဲကြီးသွားပြီးအန်တီထိုင်ချလိုက်တာပေါ့လူတွေလည်းတုံပြီးတော့မဖြစ်နိုင်ဖြစ်နိုင်ဖြစ်တော့ဒါငါသားမဟုတ်ဘူးငါသားမဟုတ်ပြောတာမှားနေပြီအဲ့နဲ့တမိပြောပါအောင်မဟုတ်ဘူးနော်စားကြရုပ်ကနောက်တက်တယ်လေသူကတခါတေးချင်းအောင်ဆောင်းတာမောင်နှံယူတို့တိပါတယ်အမြဲတမ်းဖုံးဆက်အိမ်မှာကိုနိုင်ယူသားက6လပဲခံတော့မှာညို့ညို့အမေဖုံးပြောလဲပြောလိုက်ကိုနိုင်ယူသားအဲ့တော့အန်တီကလေ6လပဲခံမယ်သူခဏပြမရလဲကွာရှောက်ရှောက်မဟုတ်ဘူးအမေသားက6လပဲခံမယ်သူပါစကားဒီလိုပြောနေကြစကားတွေရာရိုးနေတော့အန်တီနေနဲ့မယုံဘူးလေမယုံတော့အဲ့မင်းကလေးကိုအန်တီမိလိုက်တော့သူကဘာစပြောလဲအရင်ဆုံးဆိုတော့အဲ့လိုမျိုးတည်သွားတယ်ပေါ့အဲ့လိုမျိုးတွေတွေ့တယ်ပေါ့သူကစပြောလိုက်တာအန်တီကဘလို့ဖြစ်လို့တည်ရတာလဲတမီးမဖြစ်နိုင်ဘူးဆိုပြီးအန်တီကဒူးခွေပြီးကြာသွားချိန်မှာအန်တီညမထိန်းထားပြီးတော့မမကြီးစိတ်ဆော့စိတ်ဆော့ပေါ့နော်အဲ့ချိန်မှာပဲအန်တီပြန်မေးတယ်မဟုတ်တမီးမှားနေပြီနော်မဖြစ်နိုင်ဘူးဆိုတော့အန်တီကလည်းဒီလိုပဲတွေ့တယ်ပေါ်တော့ဒီလိုပတ်ဝန်းကျင်ဒီလိုလူအများပေါ်လိုင်းမမပြောနေတဲ့စကားမျိုးတွေပြောလာတာပေါ့တာရဲ့ဆိုတော့မဖြစ်နိုင်ဘူးပေါ့အဲ့လို
ဟုတ်တယ်ဟိုအဲ့လိုဆိုအန်တီလည်းမယုံဘူးလေပထမမှာမယုံတာနဲ့ပဲအန်တီချက်ချင်းပဲအန်တီတမျိုးဖုံးတောက်လေတမျိုးဒီလိုကြားတယ်မဖြစ်နိုင်ဘူးပေါ့ဆိုတဲ့အခါမှာအမြန်မဲကားငားပြီးတော့အန်တီတို့အိမ်ကိုပြန်လိုက်တော့အိမ်ကြတော့မှလိုင်းမှာတွေ့ရဆိုတော့အန်တီမှဟိုဖြေမစီနိုင်ဘူးပေါ့တာရဲ့အယူးကြီးလို့ပေါ့မဟုတ်အန်တီတောက်ချင်အန်တီမြင်နေတယ်လာနေတယ်ငါသားလာနေတယ်ပေါ့အန်တီရှူရောက်လာပြီးတော့အန်တီသားလာပြီးအန်တီပြေးလိုက်တာပေါ့လိုက်တော့အိမ်ကမျိုးမဟုတ်ဘူးမမကြီးနေစိတ်ကိုမဟုတ်ငါသားရောက်နေတယ်ပေါ့အန်တီလည်းခြေမကန်ပြီးလက်မကန်ပြီးနဲ့အန်တီစိတ်ထဲမှာမယုံဘူးတာရဲ့မဖြစ်နိုင်ဘူးပေါ့မဖြစ်နိုင်ဘူးဘလို့မှငါသားမဖုတ်ဘူးပေါ့ဆိုတော့မှဒီကတည်းကအတိအကျပို့တယ်ဒါမောင်နိုင်ယူဆက်တယ်တကယ်သူ့ရဲ့တငယ်ချင်းကြီးဆက်တော်မှသားလင်အန်တီဒီဩဒါဆိုရင်မှန်မဲဆိုပြီးတော့အန်တီထွက်လာခဲ့တာဒီနေ့ထိလဲအန်တီသားလေးကိုအန်တီမယုံနိုင်သေးပါဘူးအခုတတိကိုစာကြီးအုံရိပ်ဒီအန်တီမှာရှိနေပါတယ်အန်တီကမိခင်တယောက်ဖြစ်တဲ့အတွက်အားလုံးကိုလည်းတောင်းပန်ပါတယ်ကိုစာကြီးဟာတေဆုံးသွားတာတေဆုံးရခြင်းဟာအများတင်တယ်လို့လည်းမဟုတ်ပါဘူးဒါပေမဲ့လက်ရှိသူ့အလောင်းကိုတွေ့လို့သူ့တငယ်ချင်းတွေကဥဆောင်လုပ်ပေးပေးမယ်လေဒီတငယ်ချင်းတွေလည်းဘာကြောင့်တည်သွားလဲဆိုတော့သူတို့လည်းမသိကြပါဘူးဒါပေမဲ့အန်တီစိတ်ထဲမှာတော့ကိုစာကြီးကအပြင်မှာတခုခုတော့ case ခုနဲ့တခုညီးပါတယ်ညီးတဲ့အခါမှာကိုစာကြီးလိုလူမျိုးကလုံးလို့တိတ်လွယ်ပါတယ်ဘာလို့တိတ်လို့တိတ်လွယ်လဲဆိုတော့ तू ကလူတွေကိုယုံကြည်တတ်တယ်ဒါကတော့အန်တီရဲ့မိခင်တယောက်အနေနဲ့ကတော့ရင်ထဲမှာအမြင်နဲ့ထင်ချင်တင်ကြရင်ခဲ့မှာတော့အန်တီသားတည်ဆုံးမှုလေးကိုအနေမြင်တဲ့အတွက်တကဘာလုံးမှရှိတဲ့သားတွေအန်တီသားလိုမဖြစ်စေချင်ပါဘူးအားလုံးကျမ်းမှချမ်းသာကြပါစေလို့အန်တီသူငတော့မှလေဘာလို့လဲဆိုတော့စာကြောရုပ်တည်ဆုံးတာအန်တီပြန်မပြောချင်ဘူးအန်တီပြန်ပြောရင်လေတစ်ဖက်မှာစင်နာနဲ့သူ့တွေဝိုင်းဝန်းကူညီပြီးတော့လှုပ်ဆောင်ပေးတဲ့သူတွေအနေနဲ့လေအန်တီရဲ့ယုံမှတန်ရရတွေကသူတို့မှရိုက်ခတ်သွားခဲ့ရင်လေအန်တီမကောင်းတယ်လို့ဟိုပေါ်တော့ပြောမယ်ဆိုရင်တကယ်ကိုအန်တီကတရားခံအစ်စ်နဲ့တရားခံတူနဲ့မှားသွားခဲ့ရင်လေမကောင်းပါဘူးအန်တီရဲ့ထင်မြင်ချက်အရတော့ဟိုဘလို့တေဆုံးလဲဆိုတာအန်တီမှလွဲရိတ်ဘာမှမသိနိုင်ပါဘူးဒါကြောင့်အန်တီဒီဘလို့တေဆုံးမုံတေဆုံးခြင်းကိုတော့အန်တီမပြောပြနိုင်ပါဘူးအန်တီပြောပြလိုက်ရင်တစ်ဖက်ကအတူတူရှိနေတဲ့တငယ်ချင်းတွေဖို့ကဟိုမကောင်းဘူးဖြစ်တဲ့အတွက်ဒီစကားကိုတော့အန်တီထင်ချင်ပါတယ်ဒါပေမဲ့အန်တီသားရဲ့ဆေးစာထွက်လာတဲ့ဆေးစာကတော့သူကနှလုံးရောဂါကြောင့်တည်သွားတယ်လို့စေစာထွက်လာပါလေ။ဒါပေမဲ့အန်တီရဲ့အမြင်ကအသက်60ပြည့်နေတဲ့ဒီအဖွားကြီးတယောက်ရဲ့အမြင်ကအန်တီတို့ကအုံနောက်ရှိတဲ့အမြင်ရှိတဲ့အတွက်သူဒီနှလုံးရောဂါနဲ့တည်တယ်ဆိုရင်ဒီကျိုးသရားမှဘာဖြစ်လို့သွားတည်တယ်လဲ။ပြီးတော့ဖက်နှက်မပါဘူး။အုတ်ထုတ်မရှိဘူး။ပြီးတော့မျက်နှာမှာဒဏ်ရာတွေနဲ့သွားတွေရှိသွေးထွက်တယ်။ဆိုတဲ့အခါကျတော့အန်တီကမိခင်တယောက်နဲ့ဒါလေးကိုပြင်းပြင်းလှန်လှန်ကြည့်တာ။ဒါဘာကြောင့်ငါသားဒီလိုဖြစ်တာလဲ။ငါသားကကျူယတတာတော့မဟုတ်ဘူးဒီလိုတွေးလိုက်တယ်နောက်စားเจ้าရုပ်ကိုတတ်ဖို့ဆိုတာလည်းမလွယ်ဘူးသူ့ကန္နာကိုကြီးနဲ့သူ့ကိုဟိုလှုပ်ကြံတက်ဖြတ်ပြီးတော့လေဝိုင်းချမယ်ဆိုလို့သူနိုင်မှာပဲကျန်နာတေးတေးလေးကြီး तू ကရက်ကြီးရအရှင်ကြီးလေဆိုတော့ဒါလဲဘာကြောင့်လဲဆိုတာလည်းအန်တီစဉ်းစားလို့မရတော့နောက်ဆုံးပြောချင်တာတော့ဖះမတပါအန်တီတို့မသိနိုင်ပါဘူးဟိုဖြစ်ဖြစ်သွားတဲ့အကြောင်းအရာတွေဖះပဲသိခဲ့အဲ့တော့အန်တီဒီကနေပြောချင်တာစားเจ้าရုပ်ရဲ့တေးတာနဲ့ပတ်သက်လို့ပတ်သက်နေတဲ့သူပဲဖြစ်ဖြစ်မပတ်သက်တဲ့သူပဲဖြစ်ဖြစ်အန်တီအားလုံးကိုခွင့်လွှတ်တယ်အားလုံးကိုကျင့်တယ်အားလုံးလည်းကိုဘွားကိုပျော်ရွှင်ရင်းနဲ့ဖြတ်သန်းမှာစာကြောက်ရုပ်တည်တာနဲ့ပတ်သက်လို့မိသူတူတယောက်ကိုမှလည်းဟိုအန်တီမညှိစွန်းစေရဘူးသူ့ရဲ့အတိတ်ကံနဲ့သူ့ဘွားကံကြောင့်ဖြစ်ပေါ်လာတဲ့အကြောင်းတရားတွေပဲဖြစ်တဲ့အတွက်အန်တီကိုဒီမေကွန်းလေးကိုဖြေခွင့်မပြုပါဘူးမပြုပါနဲ့နော်အန်တီဒါလေးတော့မဖြေပြစေနဲ့အန်တီကသူ့ကိုအစိုးရဖြစ်စေချင်ပါလေအစိုးရထက်အန်တီရဲ့ရုပ်ရှင်ရိုက်စေချင်တယ်ရင်ရလေကိုကိုချက်ဖားလို့ရိုက်နေတဲ့အချိန်တုန်းကပေါ့နော်အန်တီကမင်းရိုက်ပါလားပေါ့အဲ့တော့သူမျက်နှာမတက်တူရလည်းမရှိဘူးဆိုတော့ तू ကဘာပြောကြလဲဆိုတော့ तू ရိုက်တာကို तू ရုပ်ရှင်တာဝန္ဒနာမပါဘူးနောက်ပြီးတော့အန်တီကဒီတချင်းကို तू acid စတင်ခြင်းရနေပြီးတော့ तू နားထောင်ခြင်းလို့အန်တီဝယ်ပေးတယ်အဲ့တော့အန်တီက TV ပါရေးလဲမဝယ်နိုင်ဘူးအန်တီမျိုးသားလည်းအန်တီကိုထားသွားတဲ့အချိန်ဆိုတော့ကလေးတို့အန်တီပဲစောက်ရှောက်ရတာဆိုတော့လေ TV ဝယ်နိုင်တော့အန်တီကက်ဆက်လေးဝယ်ပေးတော့လေ तू ဒီတချင်းလေးနားထောင်တော့အေးငါသားတချင်းကြရင်တော့သူဒီလိုဆိုတော့တယောက်သူဖြစ်ချင်နေဆိုတော့ငငယ်တဲ့အန်တီတိတယ်ဒါမျိုးလေးတွေတိတယ်တိတယ်သူ့အန်တီအားပေးတယ်အမြဲတမ်းသူဘာလို့လို့ငါသားအောင်မြင်မယ်ဆိုတော့အမြဲတမ်းအန်တီကတိထားတယ်လေဒီတချင်းကိုလေ तू ကအောင်မြောင်လုပ်မယ်ဆိုတော့အန်တီကအမြဲပြောတယ်ဒီအတွက်ကိုအန်တီယုံကြည်တယ်အန်တီပံ့ပိုးတယ် तू ဘာလို့ကျင်လဲ2018ထိမမကြီးကပြောမစို့သားရဲ့2019မှာအန်တီရွာကိုပြောင်းတာဆိုတော့2018ထိကအန်တီပံ့ပိုးတယ်ထောက်ချက်မှန်အန်တီနေတော့လေသူတကယ်ကြီးနေခေါ်လာတယ်တရှိနေ तू လုပ်တယ်အန်တီလက်ခံနေဟိုပေးတော့အမေသားရှိုးပွဲသွားမယ်ပတ်စံပေးဆိုလဲအန်တီပေးတယ်သူတို့ဖြေထားတော့တာအနည်း20ကျော်ပြီထားတော့အန်တီတယောက်တည်းအဖေလိုရောအမေလိုရောစောက်ရှောက်ရတယ်တချို့နေရာမှာကြတော့လဲအန်တီကဟ
ဟိုတယောက်တည်းဥဆောင်ရတဲ့ခါကျတော့ဟိုစာကြောက်ရုပ်ကိုတေချာမကြည့်နိုင်လွတ်သွားတာတွေလည်းရှိတယ်ပေါ့အခါကျစာကြောက်ကိုဘာလို့ချင်လို့လှုပ်ချင်မန်းကိုအန်တီတချို့မှမသိတာတွေရှိတယ်သူ့ရင်ထဲကိုအန်တီဝင်ကြည့်တတ်တာတွေရှိတယ်သူ့အမှုပညာကိုငါသားဘာဖြစ်ချင်တာလဲဆိုတာကိုအန်တီဂယုတစိုက်ဟိုမပန့်ပိုးနိုင်တော့ပေမဲ့တနေ့သားအောင်မြင်ရမယ်ဆိုတာကိုအန်တီသိတယ်ဘာသူကဒီတချင်းနဲ့ပဲအန်တီဖြစ်စေချင်တာရုပ်ရှင်မင်းသားဟိုရုပ်ရှင်ရိုက်စေချင်တယ်သူကအဲ့လိုမလုပ်ဘူးဒါကြတာသားကြီးတို့ဘာလို့လဲသားရဲ့သွားပြောပြီးတော့ရိုက်ဖို့သူမရိုက်ဘူး तू ကရုပ်ရှင်ရိုက်ဖို့ तू ဂျွန်ကိုမဆုံးငင်ကဂျွန်ကိုနဲ့ तू ကလိုက်တယ်ရိုက်ခွင်းနေဘူးဂျွန်ကိုကလည်း तू အရန်ချစ်တယ်ဟိုတကယ်လဲ तू စရာသမားပါရုပ်ရှင်ရိုက်ဖို့မောင်ဂျွန်ကိုကပြောတဲ့ခါကျ तू ကမရိုက်ဘူးဟင်းကိုကြီးကျွန်တော်သားမရိုက်ချင်ဘူး तू ကသူ့ကိုသားပဲပြတာသားအဆိုးပဲပဲအဲ့ဒါမျိုးလေးတော့ तू မှာအဆိုး तू အာတန်နေအဲသူ့တမီလေးသူ့တချင်းကလည်းတမီလေးတချင်းရေးတော့လေပေးတက်တဲ့တခါကျတော့အန်တီကိုဓာတ်ရိုက်စာပို့ကြတယ်မေးကြတယ်ဒီတမီလေးကိုတိချင်တဲ့တချို့ကကိုစာကြီးမှာတမီလေးရှိလားဆိုတော့အန်တီကမရှိပါဘူးလိန်လို့မရဘူးလေဘာလို့ဆိုတော့ကိုစာကြီးဒီသူ့လက်မှာလေသူ့တမီလေးပုံထိုးထားတယ်တမီလေးကတော့ရှိပါတယ်ဒါပေမဲ့သူတို့နင်မယားနှစ်ယောက်လောင်းခွဲသွားတဲ့ချိန်မှာဒီတမီလေးကတနှစ်ကြော်ကြော်ပဲရှိမယ်ဆိုတော့ဒီကလေးလေးတနှစ်နဲ့သုံးလမှာသူ့မျိုးတမီထွက်သွားခဲ့တယ်ကလေးကိုခေါ်ပြီးတော့အဲ့ချိန်မှာအန်တီကတီလာရှင်ဝင်နေတဲ့ချိန်သူကလှမ်းပြောတယ်အမေသားတမီလေးကိုခေါ်သွားပြီ။ဒါမျိုးတမီဆိုတော့ကွာလေဒါခဏတာပေါ့နော်။ပြီးရင်ပြန်ပြီးတော့ဆင်ပြေမှာပဲထင်ပြီးတော့နေလိုက်တော့အမုတ်အမေခုပြန်လာဆိုတော့အန်တီကပြီကိုကြွလာ။တီလာရှင်ကိုကြည့်နေ။ပြန်ရောက်လာတော့ည9နာရီ။သွားပြီးတော့ခေါ်ပေးပါဆိုတော့အန်တီတောင်းခေါ်လာသွားခေါ်တဲ့ခါကျတော့သူ့အမျိုးတမီမလိုက်ခလေးလည်းမလိုက်ဘူးလေ။အဲ့ဒီကနေပြီးတော့ပဲသူ့တမီလေးကိုတော့သူချစ်တဲ့စိတ်ကတေးတဲ့ထက်ကသူ့တမီလေးကိုသူချစ်တယ်။ဒါမဲ့သူ့တမီလေးရှိတဲ့နေရာကိုသူသွားတယ်။သူလာတိုင်းလာတိုင်းသွားတယ်။သူ့တမီလေးကရှေ့မှာသူထိုင်နေ။သူ့တမီလေးကအယူကြီးလာပြီဆိုပြီးတော့ထွက်ပြေးတယ်တဲ့။မအယူကြီးပေါ့ဟိုအယူကြီးလာနေတယ်ဆိုတော့ तू အဲ့ကြတော့ငိုပြီးတော့ပြောတယ် तू အကုန်ပြောတယ်အန်တီအကုန်ပြောတယ်တားကိုတဲ့အယူကြီးဆိုပြီးတော့ထွက်သွားတယ်ပေါ့ကလေးလေးကအချိန်ချင်းတွေ့တယ်အချိန်ချင်း तू တမီးနဲ့သူ့ဖေပါလို့တွေ့မပေးဘူးနောက်ပြီးတော့ဒီကလေးတီလည်းဒါတမီးရဲ့အဖေလို့လည်းမပြောတလို့စာကြောက်ရုပ်သွားကြည့်ချင်းကြည့်တိုင်းမှာပြန်လာရတယ်စာကြောက်ရုပ်ကိုပြဿနာရှာမယ်လာရဲလာကြည့်ရိုက်မယ်နဲ့မဆိုအန်တီကပြောတယ်တားရဲသွားမတွေ့နဲ့အချိန်တိုင်းတားရှိပြန်လာမှာပဲမင်းကလေမဟုတ်ဘူးတဲ့ဟိုသားသမီးမင်းသမီးကိုမင်းတလောက်ချစ်တယ်ဆိုရင်အမေမင်းကိုအသက်30မွေးခဲ့တာအမေကမင်းကိုပိုချစ်မှာပေါ့လို့မင်းသမီးအတွက်မင်းခံစားနေရရင်အမေမင်းအတွက်ဘယ်လောက်ခံစားရမလဲမင်းကအယူကြီးလိုပဲအဲ့ဒါလေအန်တီပြောတယ်သူလက်ခံတယ်အဲ့ဒါလေအဲ့သမီးလေးဆိုတာကသူ့ဟာသူတချင်းလို့သူရေးလိုက်တယ်သူသမီးလေးနဲ့ပတ်သက်လို့ဒီတချင်းမဲသူနှလုံးသားထဲမှာကြံ့ရင်ခဲ့မယ်ပရိတ်သက်မှာကြံ့ရင်ခဲ့မယ်သို့တော်သူသမီးကလည်းသူ့အဖေကိုမသိဘူးမသိဘူးဆိုတာကဒီကလေးနဲ့ပတ်သက်တဲ့သူတွေကလည်းဒါသည်သမီးရဲ့အဖေပါမပြောထားတဲ့အတွက်ဒီကလေးကလေနောင်နှစ်ပေါင်းများစွာသူ့ဖေဒီစာကြောက်စွာပြီးသွားမှာမဟုတ်ဘူး။ဒါဆိုတော့သူတို့ကလေပြောမှာမဟုတ်ဘူး။ခက်ခဲတဲ့အခွေတစ်ခုကိုလောက်တဲ့စွာမလွယ်ပါဘူး။အန်တီကိုတိုင်းလဲပင်မန်းနေဘာလို့အန်တီပင်မန်းလဲဆိုတော့ဒီခွေကိုပထမထုတ်ဖို့အိုင်ဆိုင်ငွေသူ့ရဲ့အချင်းမှန်သမျှကိုအန်တီပိုင်ဆိုင်မှုအတွက်ကိုပထမအဆုံးအန်တီတို့ရှေ့နေနဲ့တွေးဆုံဆွေးနွေးရတယ်။အခုဒီတချင်းခွေထွက်တက်ဆိုတာအန်တီတို့အလွတ်လောက်တာလည်းမဟုတ်ဘူးဟိုအလွတ်မဲ့ကြီးပေါ့နော်ငါသားတချင်းငါပိုင်နာပဲဆိုရင်အနေနဲ့အန်တီမလုပ်ပါဘူးအန်တီတို့ဥပဒေဘောင်ရလုပ်တယ်အန်တီရှေ့နေနဲ့တွေ့ရတယ်ရှေ့နေမှာအန်တီပိုင်ဆိုင်နေဟောက်ရေးပြီးတခါအန်တီကဘယ်ကိုသွားရလဲဆိုရင်မောင်နိုင်ကြီးရဲ့အကြံနဲ့ပဲအန်တီဂီတအစည်းအဝေးကိုသွားရတယ်ဂီတအစည်းအဝေးကြတော့လေဒီစာကြောက်ရုပ်ရဲ့မှတ်ပုံတင်နဲ့စာကြောက်ရုပ်လိုင်စင်ပုံနဲ့စာကြောက်ရုပ်ရဲ့တချင်းတွေကိုအန်တီမှတ်ပုံသွားတင်ရတယ်ဒီဂီတကောင်စီမှာလေစည်းအဝေးမှာဒီခွေကိုအားပေးပါလို့လည်းအန်တီပြောချင်ပါတယ်အန်တီသားမရှိတော့ပြီမဲ့အန်တီတက်နိုင်တော့အန်တီလုပ်တယ်အချိုးမျက်မလို့ချင်ဘူးအချင်းလေးတွေပရိတ်သတ်ရဲ့တယောက်စီရင်တဲ့ကိုရောက်ဖို့အတွက်မိခင်တယောက်ဖြစ်တဲ့အန်တီကိုတိုင်ကတကယ်ကိုပဲဆန္ဒပြင်းထန်ပြီးတော့အန်တီမောင်နှံကြီးကိုခိုင်းရခြင်းဖြစ်ပါတယ်အဲ့ဒါဒီခွေလေးကအန်တီသားအတွက်အန်တီလုပ်တာပါအလုံးနားတော့အခုပရိသတ်ဒီအလုံးလေစာကြောက်ရုပ်ကိုချစ်တဲ့စိတ်နဲ့ပဲလက်ခံပေးပါသူမရှိတော့တဲ့အတွက်အန်တီတို့မှတစ်ချက်တော့အားနေချင်ရှိတယ်။ဘာလဲဆိုတော့စာကြောက်ရုပ်မရှိတော့ဘူး။သူမရှိတဲ့အတွက်အန်တီတို့အရှိုးတွေလုပ်ပေးလို့လည်းအဆင်မပြေဘူး။စာကြောက်ရုပ်ကိုချစ်တဲ့သူတွေရှိအားပေးကြပါ။ဒါသူ့အတွက်နောက်ဆုံးခွေလည်းဖြစ်ရင်ဖြစ်မယ်။ဘူဘဝမှာသူဖြစ်ချင်ဆုံးအရာလည်းဖြစ်မယ်။အခုဆိုရင်အမေနာမတာရှိလည်းရှိနေမယ်ငါသားကုန်ယူဝင်သားပါအမေကိုငါသားခိုင်းနာရအမေကိုလုံနေပါတယ်တာဝနာရဲ့အလုံးပြီးအလုံးရချွတ်ရအောင်တာသွားနိုင်ပါပြီအမေကုန်လုံးပြီးမယ်အမေကုန်လုံးပြီးပါပါတာ
ဖြေထုတ်ဖို့မေကွန်တိုင်းဟာတိတ်ခတ်ခဲ့တယ်မင်းမေရာရာမင်းမေအထီးထွေတိုင်းမလွန်ဆန်နိုင်ရဲ့ဖို့တနာဆုံးချက်တယ်လားငမမီမမီမမီလားငမမီမမီမမီလားTatare siye uegani Mingo yung tatapeso Nga mabi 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 la Nga mabi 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 la Nga mabi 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 la Da nao song chute laမမေးလာကိုတွေ့ရာရာငါရင်ချက်ခဲ့လို့ပဲနေအောင်ကြီးအလင်းအောင်မောင်းနဲ့မစင်းသက်လဲပြိုလဲချွင်းချက်မဲ့တကူတဲ့ပိုးမွားလို့ inside ရဲ့မျိုးထဲမှာချင်းကက်ကမျိုးရဲ့အချက်မပြတ်ပဲကျွန်တော်တို့မျိုးထဲအလီကလပ်မှာ freestyle နေလုံနေတော့သူကလာပြိုင်တာအဲ့တော့လာပြိုင်တဲ့ခြားခြားလေးတွေလည်းအများကြီးရှိရပါတော့ဒါမဲ့လှန်ရတော့တောင်းအောင်ပေါ့သူတို့ကြာဒီကောင်လှိုင်ရဆိုတော့3ထားမိသွားပြီးတော့အဲကျန်တဲ့လူတွေကတော့ဒီကောင်အဲဒီတော့ခြားရိတ်အသစ်ဆိုတော့တိတ်ပြီးတော့ expectation မရှိဘာနိုင်ပြောရင်တော့ကိုယ်လည်းသူ့ကိုတိတ်ပြီးတော့အဲ့ဒီချိန်တော့ expect မလုပ်ထားဘူးဒါမဲ့ဟိုကိုယ်နဲ့တရက်ွက်တဲ့သားချင်းဆိုပြီးတော့ဘယ်သူမှဟိုအသိမဖြစ်ပြန်မကွာသူ့ပိုအားပေးဖြစ်တယ်ပေါ့နော်အားကိုလည်းသူသိရအဲ့တော့သူပြိုင်တော့ပြိုင်တော့ကောင်းတယ်ပေါ့ဒီပဲ run you right by free style ကောင်းဆိုတတ်တယ်ပေါ့သူသူများရင်လည်းမတူတဲ့ဆက်ဒီကောင် run you right by ရအဲ့မှာအဲ့တော့ဝင်လာပြိုင်သူများလူတွေတောင်းနေမှာတိတ်မတူတော်သူကွဲထွက်တယ်အဲ့လိုပုံစံသူ style နေတဲ့သူရှိရပေါ့အရင် perfect ရလို့တော့လည်းမဟုတ်ပါဘူးအကောင်တော့လည်းဟိုသူ့လိုကိုယ်လိုကောင်းကြီးပဲအဲ့ချိန်သူနဲ့သူပြန်ရတဲ့ကောင်းကြီးကကျန်တဲ့ကောင်းကြီးကလည်းဟိုညံ့နေထဲစားရမှာပွားတော့ဒါပေမဲ့ဒီကောင်ပေါ်တယ်အဲ့ဒီကြားထဲမှာပေါ်အောင်ပြိုင်နိုင်တယ်အားကြောင့်မလို့နောက်တော့ပွဲပြီးလဲပြီးတော့ဒီကောင်စုတော့မရဘူးထင်တယ်အဲ့တော့တေချာမမမီဒါပေမဲ့ပွဲပြီးတော့ဒီကောင်ဖုန်းနံပါတ်ဒီပါတောင်းပြီးတော့အကိုကကျွန်တော်လာလဲလို့ရလားပါညာကိုအေးလာလဲလို့ရပါတယ်ပေါ့ငါအိမ်မှာတယောက်တည်းပဲအဲ့တော့အဲ့တော့အိမ်မှာစမ်းကြောင်းမှာနေတာစမ်းကြောင်းမင်းလန်းထဲမှာနေတော့ကျွန်တော်တို့ကပေါ့ဆယ်ရန်ပြီးသွားတဲ့အချိန်ပေါ့တချင်းရင်းတွေလှုပ်တော့လေရစီကခေါ်လာတာပေါ့လေရစီခေါ်လာတော့အမှစားထက်အိမ်မှာပေါ့ကျွန်တော် MGN 6ယောက်ရှိတော့အဲ့ဒီကနေကျွန်တော်စားသိရငွေ9နှစ်ဆန်နေဝင်ရတော့ပါပေါ့ဗျာကျွန်တော်ကျွန်တော်အကူတွေနဲ့ပေါ့ရဆိုင်သွားတောင်းရင်းနဲ့ပုံဆိုင်ပေါ့ဗျာရက်ကွက်တဲ့ကတောင်းရင်းနဲ့သိရပြီးတော့ကောင်ကကျွန်တော်တကယ်ကြီးစားထက်နဲ့ပေါ်တာကျွန်တော်နဲ့သူနဲ့ကဒီဟိုပါပေါ့နော် Nike CD မှာလွန်ခဲ့တဲ့ဟိုဟာလောက်ဖြစ်မဲ့ထင်တယ်၁၀နှစ်ကျော်ပတ်ချာလေးလောက်ဖြစ်မဲ့ထင်တယ်အဲ့မှာသူတို့ engine တချင်းနေလာသွင်းနေမှာသူစတိတာပေါ့နော်ကျွန်တော်နဲ့ဟုတ်သတိထားမိတယ်ရှိရပါပေါ့ဘာဖြစ်လို့လဲဆိုတော့ဒီဟိန်းထက်တို့ဂျန်တဲ့လူတွေနဲ့ကျွန်တော်နဲ့ကအဲ့ဒီချိန်နဲ့တွဲနေတာဆိုတော့ဟိုသူနဲ့တာအပြင်မှာမသိတာဗျာဒါပေမဲ့လို့သူတချင်းနေဟိုဟာတွေကိုကျွန်တော်သိရပေါ့ဟုတ်ကျွန်တော်နဲ့သူနဲ့တရက်ကွက်ထဲပဲအမေဒီကောင်လေးရက်ကွက်ထဲကခေါ်တယ်ပေါ့နော်သူတို့ရက်ကွက်ထဲကခေါ်တယ်လို့ခေါ်တယ်ကျွန်တော်အဲ့သူတို့ရက်ကွက်ထဲကသွားလဲတဲ့ချိန်မှာဒီကောင်ကတော့စတွေ့တယ်ဒါပေမဲ့အဲ့တော့ကသူကအိမ်အောက်မစင်းရသူပြသူမာသာကြီးပေါ့နော်အန်တီပေါ့စားကြောင်းမေးရဲ့အဲ့လိုဟင်းစားချုံမှုတွေအဲ့လိုဈေးတွေဘာတော့ဝယ်ခိုင်းတဲ့ချိန်သူစင်းစင်းလာတာကျွန်တော်တွေ့တယ်အစပထမဆုံးသူ့ကိုတတိထားပြီးအောင်အဲ့တော့ကသူကဖြူဖြူလုံးလုံးကျွန်တော်လန်းလန်းစားတယ်အဲနောက်ပိုင်းကျွန်တော်ကိုးတန်းရောက်တော့ထာငါကမာရောကျွန်တော်အကြောင်းပြောင်းရတဲ့ချိန်ဒီကောင်လည်းအကြောင်းပြောင်းလာအကြောင်းသစ်ပြောင်းလာကျွန်တော်အဲ့ကိုလည်းမစားတွေ့ရတာဘိုင်ဟွန်ခန်းထဲမှာစားတွေ့တယ်စားကြောက်ကိုပဲချိန်မှာစပြီးတည်ထားမိတာလေဆိုတော့စားထအောင်စီရောကအိမ်ခေါ်လာတဲ့ချိန်ပြောလို့ရအောင်ခုနှစ်အပြည့်ဆိုရင်တော့2006ဝင်ကျင်တော့ထူအဲ့ချိန်မှာစားတည်ထားမိရယ်စပြီးတည်ရယ်ဟိုမင်းကငါ့ရဲ့ပြင်းပြေဘရက်ဆိုတဲ့ချင်းကနေစတည်ရယ်အဲ့တဲ့ချင်းကတော့သူ့ရဲ့လိုပထမဆုံးစာကြောရုပ်ဆိုတဲ့နာမည်ကိုဟိုလူရဲလဲအဲ့လိုပဲပြောမှာပါအဲ့တဲ့ချင်းကအဲ့လိုလုံးဝ icon နဲ့ဖြစ်သွားတယ်သူ့ကိုသူ့နာမည်ကိုသူ့စာကြောရုပ်ဆိုတဲ့နာမည်ကိုဖြစ်စေတဲ့ချင်းလို့ပြောလို့ရအဲ့တဲ့ချင်းကနေကျွန်တော်စပြီးသတိထားမိခဲ့တယ်
စာရောက်ရောလို့စပြီးတတိထမီးရဲ့အချိန်ဟာလို့ကျွန်တော်ဒီရက်ခွက်ထရာလို့အေးဆိုင်တစ်ခုမှလို့တွေ့ကြတွေ့ကြတော့လို့တွေ့ကြဆိုဒီသူကလို့ဖုန်းပြောနေဖုန်းပြောနေတဲ့မှာလုံးဝရပ်ပါမှုနဲ့ပြောနေတယ်အဲ့မှာစပြီးတတိထဟာသူလဲဆိုရစပြီးတတိထမီးဒါပေမဲ့တေချောင်းမသိသေးဘူးစာရောက်လို့စတည်တာကလို့သူရဲ့လို့တချင်းပေါ့စာရောက်ခြင်းလို့စာရွက်ပေါ်ရေဆုပ်တံများဆိုသူ့ရဲ့ဖန်ပေါင်းဆိုလို့တင်ကျွန်တော်စပြီးနားထောင်ပြီးတော့အဲ့မှာစပြီးကျွန်တော်စာကြောင်းရို့ကျွန်တော်စပြီးတီးခဲ့တော့တီးခဲ့ဆိုတော့ဒီကျွန်တော်ဝါသာပါတဲ့ဒီလုံနေတဲ့ဘော်ရိုင်းဆိုတော့ဒါကျွန်တော်စပြီးသူ့ကိုတည်ထားမိတာစဆောင်ပြစ်တာအတော့ကျွန်တော်စီစကားရင်လာပြောတာသူကအဲ့ဒါ rest ဆိုခြင်းနဲ့ပေါ့နော်အဲ့တော့ကျွန်တော်တို့က family အဖွဲ့ရေဖွဲ့နေပြီကျွန်တော်ရဲ့စီဟော်ကာရဲ့အရှိုးဝဲတော်တော်နေတဲ့ကိုစည်းဆိုတဲ့ကိုတရားရဲ့အဲ GHB ဆိုပြီးတော့ကျွန်တော် family လေးဖွဲ့နေပြီအဲဒီမှာသူကမမ်းမဝင်ကျင်နေပေါ့နော်အဲဒီတော့ကျွန်တော်ထင်တာကတော့သူလာစားနေတယ်ပေါ့နော်ဘာလို့လဲဆိုတော့အဲ့အချိန်ကတချောင်းတော့ပန့်နေကြီးရယ်ကျွန်တော်တုံတော့အဲ့လို wrestle ပို့ rubber လုံးမယ်ဆိုတဲ့လူကခိုင်ရှာရှာအဲ့အချိန်မှာသူကစကားလာပြောတယ်စကားလာပြောအချိန်မှာပဲကျွန်တော်ကအဲ့လိုပေါ့နော်အဟုတ်ပါမလားအပါညာရေမလားရှော်လိုက်တာပေါ့နောက်နေ့နှစ်ရက်သုံးရက်လောက်သူပြသွားပြပြီးတော့ပြန်တွေ့လာတော့သူမမျိုးပြတာရှိရေပေါ့နော်ကြောင်းပြန်ပြမယ်ဆိုပြီးတော့သူအဖွဲနမိတ်လက်မောင်းမှာထိုးလာအမှန်မမောင်းဆိုဒီကောင်ဖယ်ဘက်မှာထိုးလာရှင်တယ်ဖယ်ဘက်ချမ်းမှာထိုးလာတော့အားအဲ့ဒီမှာကျွန်တော်နည်းနည်းတော့ဟိုဖြစ်တယ်ပေါ့နော်သူ impress ပြပေါ့အဲ့လို impress ပြတယ်ဆိုတော့ကျွန်တော်ပြောချင်တာကသူရက်ကိုယူဘယ်လောက်ထိယူတက်လဲ family member ဖြစ်ချင်းလဲပေါ့เนาะဘာဖြစ်လို့ဆိုတော့အဲ့ချိန်ကာလကကျွန်တော်တို့ကိုယ်နဲ့ဆယ်တန်းចောင်းသားရွယ်သူ55 6နှစ်ပဲရှိသေးတယ်ဆိုတော့ကအဲ့ချိန်မှာကျွန်တော်တို့ចောင်းကိုတက်တူးထိုးလာတဲ့ဘယ်အဲ့လိုလူမျိုးပေါ့เนาะចောင်းသားတွေဆိုတော့ចောင်းထုတ်ခံရလို့ရိုက်ခံရလို့ပါအာအဲ့ချိန်မှာကျွန်တော်တက်တူးထိုးရလာတယ်အဲ့ချိန်မှာနည်းနည်းတော့ဟိုဖြစ်သွားအားလေကောင်းဆိုးပေါ့နော်ဂျုံအားလေဟောဟစ်ဟော့တကယ်ယူတက်တာပေါ့နော်အဲ့တော့ကျွန်တော်တို့စီဟော့ကစီကိုဒီကောင်းကိုခေါ်သွားတိုင်းရောက်တာငါတို့ကြောင်းတော့ပေါ်လာရအောင်သူငါတို့ ready to do ဂျုံမယ်ပေါ့နော်ဘာဘာနော်အဲ့ချင်မှစီဟော့ကလည်းမိတ်ဆက်တယ်အဲ့တော့ဒီကောင်းမဟာဟောနာမည်မရှိသေးဘူးဗျာနာမည်မရှိသေးဘူးကျွန်တော်တို့ကကိုစီအဲ့လိုရပါနေနေနစ်နိမ့်နေရှိနေကြတယ်ကောင်းမှမရှိသေးဘူးမရှိသေးတော့ဒီကောင်းအဲစီဟောကာရုရောက်ပေါ်တဲ့ပန်းပန်းဆွဲတယောက်ရှိသူ့ကိုအမြဲတွင်းခေါ်လာလို့ငုံဦးလို့အဲ့လိုခေါ်လာ။ဘာလို့ဒီကောင်းပုံစံအလိုဖြူဖြူလေးပြတယ်ဖြူဖြူအလုံးလုံးအလိုခေါင်းကအဲ့လိုကျုံလို့ငုံလို့တဲ့မလားအဲ့လိုဖြူဖြူလေးဆိုတော့သူ့ကိုတို့လို့ရှိရင်ငုံလက်စားတယ်ကောင်။နေတဲ့တိတ်တော့မကြည့်ဘူးပေါ့နော်တီးတာတနေ့ကြတော့နာမည်ပေးခြင်းနဲ့နာမည်ပေးခြင်းနဲ့တာကြီးငါဘာနာမည်ပေးရအောင်လဲမသိဘူး။အဲ့ငါလည်းမသိဘူးလို့အဲ့နေ့ပဲသူကဟိုသူတချင်းတစ်ပုတ်ရေးလာတယ်ပေါ့နော်ကျွန်တော်ပြဆိုလဲဆိုပြတယ်အဲ့ကိုးတန်းနှစ်ထဲမှာဆိုပြရချင်းမှာသူကဘာလဲဆိုတော့လေခွင်းနဲ့စာကြောက်ရုပ်လေအဲ့တချင်းနဲ့မယ်လေခွင်းနဲ့စာကြောက်ဟာရောမင်းသင်းစီရအကြောင်းအရာကြီးရအကြောင်းအရာကြီးရကြမ်းလာကြီးလားပေါ့နော်ဟောဆိုကျွန်တော်တို့အဲ့ချိန်မှာဘာလဲဆိုတော့ ready လောက်တာဗျာမိမမကောင်းကြောင်းလေးဆိုတယ်နောက်ပြီးတော့ hip hop အရှင်ဟုံဘလို့ဘာညာရေပေါ့နော်အဲ့ရှင်ကဘာလို့ဆိုတော့ဟိုအမေရှိရလမ်းမေးကာများတို့ရတညမပြီးရင်လှုပ်တယ်အဲ့လိုမျိုးထွက်နေချိန်ပေါ့နော်အဲကျွန်တော်ပြောချင်တာအဲ့လိုအပြဲတွေပေါ့ဗျာအဲ့လိုမျိုးဆိုခြင်းနဲ့ဒီကောင်ကသူ့ရဲ့တချင်းပထမဆုံးရေးတဲ့တချင်းလို့တော့ပြောလို့ရတာပထမဆုံးရေးတဲ့အချိန်ပဲလေကွင်းနဲ့စာကြောက်ရုပ်နောက်ပေါ့အဲ့ဒါပေါ့နော်အဲ့လေကွင်းနဲ့စာကြောက်ရုပ်ဆိုတဲ့ဟာကြီးတော့ဆိုပြဟာရမင်းဟာစမ်းကြဲလာ ਈ တာပေါ့နော်အဲ့ဒါနာမည်ကြီးနဲ့တော့စားရတယ်ပေါ့နော်ဆိုတော့ကတော့အဲ့ချိန်မှာသူပြောခဲ့တာကျွန်တော်အခုချိန်ညမိုက်ရတော့ငားတဲ့ငားတဲ့ကောင်မလေးသူရဲ့နော်အဲ့ဒီတချင်းအကြောင်းပြောပြတာငားတဲ့ကောင်မလေးတယောက်ကောလည်းကျွေတယ်ဟောဒါပေမဲ့လည်းရုံးဟောပေါ့နော်ထိတွေ့ခွင့်မရှိဘူးကွာငါသူ့ကိုလည်းတစ်ချိန်လုံးစောင့်ကြည့်နေရသူ့ရဲ့စပါးတွေအဲ့လို site ပြောထားတဲ့တီးနံတွေကိုပေါ့နော်ချာလူတွေနှောက်ရက်လို့မရအောင်ပေါ့နော်သူကအမြဲတမ်းကာကွယ်စောင့်ရှောက်နေ6လံပေးနေရတယ်ပေါ့နော်အဲဒါပေမဲ့ငါသူ့ကိုထိတွေ့ပိုင်ခွင့်မရှိဘူးလေသူလည်းငါလည်းဘွားရီချားနေအာကျန်းရောနော်အဲ့လိုရေခက်ဆင်းတဲ့ချိန်ပေါ့နော်အဲ့ဒီချိန်ကြီးလည်းသူကစောင့်ကြည့်အဲ့လိုအဲ့ကောင်မလေးအမျိုးသမီးကသူ့တစ်ချိန်တည်းကဟာပေါ့နော်အဲ့ character တွေကဒ
ဒီစပားရေးစိုက်ပျိုးနေချင်းညာနဲ့ထိုင်ကြည့်နေရတာဘောနော်ငါအဖြစ်ကစာကြောက်ရုပ်လိုပဲဟာရောစာကြောက်ဆိုတော့မစိုးအေးဟုတ်တယ်ရောငါလည်းနာမည်ပေးဖို့စဉ်းစားရတယ်ငါစာကြောက်နာမည်ကတုံးနိုင်မယ်ကွာဟာရောမိုက်တယ်ကျန်းတယ်ရောနော်အဲ့ချိန်ကတော်တယ်တော်ပေးတယ်ဟာလို့ရောခိုးကောင်းနေပြီလို့ရှိရင်စာကြောက်လို့ပြောရောမင်းနာမည်ကိုအေးပြီးရောဆိုတော့အဲ့ဒီမှာဒီကောင်စာကြောက်ဆိုတဲ့နာမည်ကိုစာတုံးတာတော့နော်နောက်ဆုံးမဆုံးငယ်ကပြောတဲ့စကားဆိုရင် तू อ่ะဒီထွင့်တယ်တခြင်းကို तू အဲ chorus ကိုကျွန်တော်ဝယ်ခိုင်းတာပေါ့အဲထွင့်တယ်လို့ဟိုစုံစမ်းပေးပါလားပေါ့ဒီဟာလေးကို chorus လေးယူပြီးတော့ तू rap ရေးကျင်လို့ပေါ့အဲအဲ့လိုမျိုးလေးလည်းပြောတယ်အဲ့လိုမျိုးပေါ့ तू ခေါင်းထဲမှာတော့ကျွန်တော်ပြောတဲ့စကားတွေထဲမှာတော့ तू အိမ်မက်ကတော့ဒီတခြင်းနေနဲ့ပတ်သက်ပြီး तू ဟိုသူ့တခြင်းတွေကိုလူများများသိစေခြင်းနဲ့ဟိုလူများများစီရောက်စေခြင်းနဲ့သူ့ကိုတတိထားမိစေခြင်းနဲ့သူ့အမေကိုဘလုံမျိုးပေးခြင်းနာသူ့အမေတို့ဟိုအိမ်ဝယ်ပေးခြင်းနာဗာညာအဲ့လိုလေးတွေတော့ပြောတယ်ဒါသူ့ရဲ့အိမ်မက်ကျွန်တော်ကိုပြောခဲ့ဘူးရဲ့ကျွန်တော်ကိုဟိုခဏခဏပြောတဲ့အဲသူဖြစ်ခြင်းနဲ့ဆန္ဒတွေပေါ့အဲ့ဒါတွေတော့ဒီကောဟိုအသက်ကွာလေကိုနဲ့အသက်ကွာဆိုတော့တခါလေကျတော့ဒီကောင်မျောတဲ့ဟာကြီးနဲ့ကိုမျောတဲ့ဟာကြီးနဲ့တိတ်မတူတာမျိုးရောရှိရပါဘူးအဲ့ချိန်ဒီကောင်ကဟိုလူငယ်ဆော့လေလူအဲ့လိုမျိုးပြင်းနေသွားရကြိုက်တယ် stage show တွေသွားရကြိုက်တယ်အဲ့လိုမျိုးကြာကို့အမြင်ခေါ်ကို့မလိုက်ချိန်ပြင်မလားလိုက်ချိန်ဆိုတော့ဒီကောင်เนี่ยအဲ့ဒီကိစ္စတွေအဲ့လိုမျိုး stage show သွားတာတို့ပြင်တောက်ကြမူးကြပြောကြအဲ့ဒီချိန်တော့ကို့အားတွေတိတ်ပြီးတော့မလုပ်ဖြစ်ဘူးသူကလူငယ်ဆော့ကို့တက်ပို့ပြီးတော့ active ဖြစ်တော့အဲ့လိုနေရာမျိုးတွေမှာသူနဲ့ကိုယ်နဲ့သဘောထားမတိုက်ဆိုင်မျူစစ်တွေပါရောသဘောထားတိုက်ဆိုင်တယ်ဒီကောင်တကယ်ချင်းနေအဲ့ဒီချိန်တော့လေရဇီရောပါတော့ဗောနော်ငေါ့ပေါ်တာကြီးသချင်းလှုပ်တာကျွန်တော်အရင်ဆုံးလာပြတာပဲအဲ့ဒီချိန်သူတို့အန်ဒါဂရောင်းမှာရှိသေးတယ်သချင်းနေယူလာတယ်ယူလာပြီးတော့ပြတယ်အဲ့တော့သဘောကျတယ်သူတို့သချင်းတွေအဲ့ဒီလေကလည်းဟိန်းထက်ရောလေရဇီရောစီဟောကောဘေဇီရောစထတ်တူရောသူတချင်းတွေကိုဖွင့်ပြဒီကောင်မဲအရင်မိတ်ဆက်ပြီးရဲအဲ့လူတွေနောက်ပိုင်းအဲ့လူတွေနဲ့မိတ်မဆက်ပြီးခင်အဲ့လူတွေတချင်းတွေကိုအရင်နားထောင်ခိုင်းတယ်ကိုယ်ကြိုက်လားကိုယ်ဘယ်လိုသဘောရလဲအဲ့လူတွေမေးတယ်ကိုယ်ကြိုက်ပါလေသဘောကျတယ်သူကမိုင်းလာရီလားဘောမင်းတို့စူရာပြန်လဲအဲ့အဲ့လူမျိုးအပိုင်းလေးတွေသူနဲ့တူတယ် music vibe တူတယ်ဘောနော်ဘလူးမျိုးစစ်ပုံစံမျိုးဘလူးရက်ပုံစံမျိုးကြိုက်တာချင်းတူတယ်ပြင်းနေပါရထွက်တာမျိုးကြောင့်ကိုကတိတ်ငကိုရဲတိတ်ဝါလာမပေါ့သူကအပြင်မထွက်မနေနိုင်လူတွေကြားထဲမှာလူမျိုးစုယုံသက်မှာပျော်ရပါမျိုးမလောက်အောင်မနေနိုင်ဆိုတော့တောင်းတန်အိမ်မှာတယောက်တည်းကိုကနေနေသူကတယောက်တည်းလာနေပြင်းတာကိုယ်ဘယ်မှမသွားဘူးလားကိုယ်ဟိုဘယ်မှမသွားလားကိုယ်ဒီဘယ်မှမသွားဟုတ်ဆိုသူတယောက်တည်းထွက်သွားများအဲ့လိုမျိုးမကြိုက်တဲ့ချက်ရတော့မပြောချင်ဘူးဗျဟုတ်ဘာလို့အကောင်တော့ပေါ်လာပြီကျွန်တော်တို့ကလည်းမကောင်းတဲ့ချက်ရှိတယ်ဒီကောင်းမှလည်းမကောင်းတဲ့ချက်ရှိရနော်အဲ့လိုမကြိုက်တဲ့ချက်တွေတစ်ချက်မပြောဖြစ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့လိုမူးရောင်ကျွန်တော်တို့လည်းမူးရမူးတယ်ဒီကောင်းလှုပ်ချင်တာလှုပ်တာပေါ့နော်အဲ့လိုအဲ့ဒီအချက်လေးပေါ့နော်အဲ့ဒီအချက်လေးကတော့ကျွန်တော်မကြိုက်တဲ့ချက်ဆိုလို့ရှိရင်ဒါပေမဲ့သဘောစိတ်ရင်းကရန်ကောင်းတယ်ကောင်းတယ်ဘာလို့ဒါကပေါ့နော်ကောင်းတဲ့ချက်ကိုပြောပြတယ်ဒီကောင်းသူများဘယ်လိုကြောကြောဒီကောင်းအရင်အဲ့လိုတိုင်းကြီးခံတဲ့အထဲမှာပါရဗျာအတူကငါးစာကြောက်ပါဘာဖြစ်လဲများဖြစ်တယ်အဲ့လိုမူးရဲ့ချိန်ကွန်ရှာတော့တခြားလူတဘာလူအဲ့လိုမျိုးရန်သွားရန်လူငယ်တဘာကရန်ဖြစ်တာရောရှိကျွန်တော်တို့လည်းရှိခဲ့တာဆိုတော့ကျွန်တော်ပြောချင်တာအဲ့လိုမျိုးရှိကောင်းရှိလေဒါပေမဲ့ဒီကောင်းနဲ့ခင်ပြီးသွားတိသွားပြီဆိုလို့ရှိရင်ဒီကောင်လုံးလေပြုံးပြုံးမယ်ဒီကောင်နဲ့ပတ်သက်တဲ့ဟာတွေအကုန်လုံး share ငါ music တီလုံးယူခြင်းလားယူဆိုခြင်းလားဆိုတဲ့မလားအဲ့လို chorus လား featuring လားဝင်ဆိုပေးဆိုလဲဆိုလားတဲ့မလားဒီကောင်ဒီဟာနဲ့ပတ်သက်ပြီးတော့သူ့ကိုသူဟိုပါဘောနော်အဲတပားလူဟာငါစာကြောက်ပဲမင်းကဟိုအဲ့လို level မပေါင်းနေလို့ပါမယ်သူတက်ငယ်တဲ့ကလေးတွေလည်းအခုချိန်ကြီးတော့မြင်ရတယ်အဲ့လို level ကလေးလေးတွေလည်းသူ level ပေါင်းကျွန်တော်တို့ဆိုမရဘူးပြအဲ့လိုမျိုး feeling လေးတော့ရှိတယ်အဲကျွန်တော်ပြောချင်တာဒီကောင်စာတက်ရတပားလူဘောတော့အရင်အနော်တာခံရပေါ့နော်ဘာလို့လဲကျွန်တော်တို့ဒါကောင်းတဲ့အချက်တွေရပေါ့နော်တခုဆွဲထုတ်ပြပြရပါဆိုရှင်စာပြောတော့တပားလူဘောအရင်ကောင်းတဲ့နော်တာခံတဲ့အသေးကြီးခံရပေါ့ဗျဟုတ်စာကြောက်ကိုကြိုက်တဲ့အချက်ကတခြင်းနေပေါ့တခြင်းနေက
ကုန်မိုက်တယ်အကုန်ကုန်မိုက်တယ်ဒီကျွန်တော်ကြားဘူးရဲ့ hip hop တချင်းနေတဲ့မှာဘယ်လိုပြောအောင် first generation second generation အဲ့တက် generation ပေါ့မြန်မာနိုင်ငံရဲ့ generation နေတဲ့မှာမှာအလိုလုံးဝကွဲပြားနေတဲ့ rapper စာကြောကအဲ့အချက်ကိုကျွန်တော်ကြိုက်တယ်စာသားတွေကရောဘယ်လိုမျိုးသူစိတ်ကူးတွေနဲ့ဖန်တီးရမှန်းကိုအလိုမှန်းစားလို့မရအောင်ဘယ်လိုကာယံနေလာအောင်မလဲဘယ်လိုကာယံနေသုံးအောင်မလဲဆိုတော့ဟိုမှန်းစားလို့မရတဲ့အဲ့လို skill တွေကိုကြိုက်တာအဲ့မကြိုက်တဲ့အချက်တွေကတော့အဲ့လိုတငယ်ချင်းတွေကိုကြည်ကြတယ်စာစကားတွေရှောက်ပြောတာတွေအဲပြီးတော့အဲ့တကယ်အောင်မြင်အောင်လုပ်လို့ရရတာနဲ့အဲ့လိုသူ့ဘဝသူအဲ့လို PDP ဆိုကြီးအဲ့လိုကြီးနေပလိုက်တာတွေပေါ့နော်အဲ့ဟာတော့ကျွန်တော်လဲ PDP ဆိုနေရလဲသူကပြောတယ်ဗျာဒါလားဒီလူမျိုးကြီးရက်တွေတောက်နေဒီလူမျိုးကြီးလူမူးနေကွဲနေမှာသူ့ရဲ့သချင်းတွေကထွက်တာဆိုရယ်စကားမျိုးပြောဘူးပဲသူ့ကိုလည်းတားကြတာပေါ့နော်သူ့တငယ်ချင်းတွေကလည်းမလုပ်ဘူးဒါပေမဲ့ तू ကတော့အဲ့လိုမျိုးပြောတာပေါ့အဲ့တော့သူ့ဘက်ကကြည့်ရင်တော့ဒါ तू ကောင်းတဲ့အချက်ပေါ့ဒါတော့ तू ကြိုက်တဲ့အချက်ပေါ့ဗျာကျွန်တော်ကတော့အဲ့အချက်တော့ကျွန်တော်မကြိုက်ဘူးဒါကြောင့်ပေါ့အဲ့လိုမကြိုက်တဲ့အချက်တော့မရှိဘူးဟောမရှိဘူးဆိုတာလေဒါကသူ့ရဲ့အဲ့လိုကိုယ်ကြီးကိုယ်တော်ဒါ तू ပုံစံဆိုတော့သူ့တော့အများကြီးဒါမပြောချင်ကိုချိုင်းရဲ့အချက်ကသူကလို့ဂီတာဒီပတ်သက်ပြီးဒီကျွန်တော်တို့ဒီအလုံးပေါ်မှာသူကစိတ်ပြေထားပြီးသူဖန်နေမှုတွေရတယ်ဖိုင်းတယ်အဲ့ဒီဟာတော့ကြော်သဘောကြတယ်ဘာစာချုပ်ကဟိုပါမီပါတယ်လို့ကျွန်တော်ပြောခြင်းစာချုပ်ပေါ်လို့ချိုင်းရဲ့အချက်ဆိုပြီးတော့တခုလေးယူပြောဖို့ကတော့ရန်ခေရတယ်ဘာလို့သူချိုင်းတဲ့ချက်တွေလဲညားရပေါ့စာချုပ်ပေါ်ချိုင်းတဲ့အချက်ဆိုလို့ရှိရင်တော့ရေးစိတ်နဲ့ပတ်သက်တဲ့အရာတွေကဒီကောင်ကအကုန်သဘောကြတယ်ကျေပုတ်ဖန်နေတဲ့ကောင်ကဒီကောင်အဲယူစားတဲ့ယူစားတွေပြီးတော့ချင်းကတ်တဲ့ပုံစံတွေကိုအရင်သဘောကျတော့ကြိုက်တဲ့အချက်ဆိုရင်ကောင်ဆန်အက်တစ်ဖြစ်တယ်ဘယ်ချင်းကျွန်တော်ချီရောက်လာကောင်ကတိုက်ပီတီမဲ့သချင်းဆိုမဲ့ free time လုပ်မဲ့အဲ့လိုဒါမှမဟုတ်သချင်းလုပ်မဲ့တခုပေါ့ဆန်တဲ့ကောင်အများနဲ့အက်တစ်ဖြစ်နေကျွန်တော်လည်းအတင်းနေနှိုးအဲ့လိုမနှိုးမချင်းအင်ရှင်းမှာဖုံးဆက်ပြီးတော့ကောင်အဲ့လိုဆောင်းအက်တစ်ဖြစ်တယ်ကောင်ဆောင်းကောင်းတယ်ဗျာအဓိကကြိုက်တဲ့အချက်ကတော့ကောင်ဆောင်းနေတယ်ပြီးတော့အဲကျုံလိုပေါ့ကျုံလိုနေတတ်တယ်အဲဒါကောင်ကဒုက္ခရောက်စေရအောင်ကြိုက်တဲ့အချက်မကြိုက်တဲ့အချက်တော့အများကြီးပဲပေါ့နော်ကြိုက်တဲ့အချက်တော့ကြိုက်တဲ့အချက်ဆိုတော့ကျွန်တော်ဒီကောင်ကဘော်ရာချင်းလို respect ပေးရတဲ့ဟာတွေကအများကြီးပဲပေါ့နော်ကျွန်တော်ဒီသချင်းလောက်တာတွေကိုလည်းသူတို့ဒီလိုပြောမလဲကျွန်တော်6ယောက်လောက်လာတဲ့အချိန်မှာဗျာဟိုတယောက်နဲ့တယောက်အပြိုင်ဆိုင်ရေးလာကြတာဗျာတရားနေအဲ့လိုရေးနေသူစီရနေလိုပဲယူရတဲ့ပညာတွေလည်းရှိတယ်သိရမလားအဲ့တော့သူစီရယူအဲ့အားတွေတချင်းရေးရတယ်ဒီကောင် freestyle ရွတ်တာတွေစာသားတွေအများကြီးဒီကောင်ကအရှိရောက်တယ်ဗျာကျွန်တော်ထပ်လို့ပေါ့နော်အဲ့တော့ဒီကောင်ကိုလေးစားတာအဲ့ဒီအချက်တွေပါတယ်ပေါ့မကြိုက်တဲ့အချက်ကတော့ဟိုပါပေါ့အဲ့လိုမျိုးကြီးတော့လည်းမပြောချင်ဘူးပေါ့နော်ပွေးတာပေါ့ဗျာဒီလိုပဲ rapper လမ်းသေးရဲ့ rapper ပြောတယ်နည်းနည်းတော့ပွေးတာအဲ့အားကြောင့်လည်းလူတွေကသူ့ကိုအကုန်သိတာအကြိုက်တဲ့အချက်ကြတော့သူလည်းမရှိတော့ဘူးဆိုတော့ကျွန်တော်လည်းတိတ်တော့မပြောချင်တော့ဘူးပေါ့နော်ဒါပေမဲ့အဲ့လိုအဲကြိုက်တဲ့အချက်ဆိုလို့ရှင်တော့ तू ကအဲဘယ်လိုမျိုးပြောရမလဲဆိုလို့ရှင်အဲ့လိုအဲဘသူနဲ့တွေ့ဟိုဟာနဲ့အဲဘသူနဲ့တွေ့ပေါ့နော်အဲ့လိုမျိုးဆိုလို့ရှင် तू အတက်အောင်ပေါင်းတတ်တယ်ပြီးသွားလို့ရှင် तू အဲ့လိုမျိုးတချင်းလောက်တာမျိုးတွေအဲ့လိုမျိုးတီးတာဖြစ်စီရေးတာဖြစ်စီကျွန်တော်နဲ့ပေါ့နော်တွဲမိတဲ့အချိန်မှာဆိုလို့ရှင်အဲ့လိုမျိုးဆိုလို့ရှင် तू ကအဲအဲ့အချိန်ဆိုလို့ရှင်ဒီဇိုင်းမမတ်လောက်တတ်တယ်ပေါ့နော်အဲ့အဲ့ဒီဟာတွေကျွန်တော်သူသဘောကျရတယ်ဗျ။စာကြောကလူလူမျိုးလေးဆိုစာကြောကကောင်းပါလေကောင်းပါလေဆိုသူကသူ lifestyle တစ်ခုပုံစံနဲ့ပဲသူနေထိုင်တာဖြစ်တဲ့အတွက်စာကြောက fine နဲ့အဲ့ဒီဟာကိုကြည့်ပြီးကျွန်တော်ကစာကြောကဆုံးဖြတ်လို့မရဘူးဗျာသိရမလားစာကြောကဘလို့လူမျိုးလေးဆိုပြီးတော့စာကြောကကောင်းတယ်ဘာလို့သူစိတ်ခံစားချက်အတိုင်းပဲသူကနေထိုင်တာဖြစ်တဲ့အတွက်စာကြီးကဘလို့လူလဲဆိုကျွန်တော်အမြဲနောက်နေတဲ့လူစီဖာပေါ့လေအဲ့လိုပဲကျွန်တော်သတ်မှတ်ထားတယ်နည်းနည်းတော့ကျန်းရတယ်ပေါ့စာကြီးကမူရဲ့နေရာမှာတချင်းဆိုတော့အကုန်လုံးပဲမိုက်ပါတယ်ဟက်ဖန်ပေါ့သူပျော်တာပေါ့ရောက်တဲ့နေရာမှာပျော်တယ်တောက်စားအောင်ပျော်ပျော်ပဲနေတယ်ပျော်တယ်ပြီးရင်အရင်မူဝိုင်းတော့ပြက်သွားတော့ပေါ့အဲ့လိုလေးတော့ရှိတော့စာကြောက်ကဘယ်လိုလူမျိုးလဲဆိုတော့စာကြောက်က free spirit ဖြစ်တဲ့လူမျိုးလို့ပြောလို့ရတယ် freedom ကိုကျွန်တော်တို့ထပ်ပို့ပြီးတော့ကိုယ်နဲ့လူစားနေလို့ပြောရရင် musician ပေါ့တော် talented ဖြစ်တဲ့ musician လို့မြင်ရတယ်။ဘာလို့ကြည့်ပြီးမြင်တာလဲဆိုတော့ဥမာဒီကောင်ဂီတာသင်လာတာတွေပါပဲပေါ့
့ဒီကောင်အဲဂီတာတီးတယ်လားမေးတော့တီးတတ်တယ်ပေါ့နော်ဒီကောင်ဂီတာတီးပြတီးပြတချို့အလုံးလေးရယ်သူ့နှုတ်လေးရယ်မားတာလေးရှိဒါပေမဲ့အဲ့လိုမျိုးတီးတာပေါ့နော်ဒီကောင်တင်လာတယောက်ကဒီကောင်ချက်ပေးလိုက်ပြီးတင်လာတယ်လို့မျိုးထင်တာအဲ့ဒါနဲ့ဒီကောင်မေးကြည့်ဘယ်သူရှိမှတင်လာလဲဆိုတော့ကျွန်တော်သူရှိမှမတင်တာမဟုတ်ဘူးတဲ့အဲ့လိုအဲ့ဒီကောင်ဒီဘက်ကမက်ဒယ်ဘေးနဲ့ပေါင်းတယ်လှိုင်တဲ့ကမက်ဒယ်ဘေးနဲ့အဲ့ဘေးရှိမှသွားမျောရဲချင်းအဲ့ဘေးကရာတီးရင်နဲ့ဓပုံလေးနဲ့ခိုးရိုက်တာလက်ွက်တွေခိုးရိုက်တာပြီးတော့အဲ့ဓပုံနဲ့အတိုင်းပြန်ချီပြီးတော့တတ်သူပြန်ကျင့်ယူပြီးတီးရပါတော့တော်တော်ရုပ်ထွက်တယ်တီးရတယ်ဒါပေမဲ့ကြီးလိုက်တာသိရပေါ့ဒီကောင်သေချာမတင်တော့ဆိုတာဒါပေမဲ့အဲ့လိုမျိုးသေချာတင်ချာမလို့အဲ့ဘေးကအဲ့လိုမျိုးအကုန်လုံးကိုသူကြီးလိုက်တယ်နဲ့သူတီးရတယ်သူအဲ့လိုဟိုကွန်ပျူတာနဲ့တီးရဆိုတဲ့ software ပဲ software လာလာသူခဏပဲသူကသူလေးလာတယ်ပြန်တော့ဒုက္ခုံတီးရဘာအဲ့လို music နဲ့ပတ်သက်လို့တော်တော်ပါရမီရှိရ talent ရှိရပေါ့နော်ဘာမှဟိုဟာဖြစ်စရာမလိုအကုန်တော့သူ self study ပေါ့နော် self study နဲ့ပဲရအောင်လုပ်ပါအဲ့လိုအဲ့လိုပဲမျိုးအမြဲတမ်းလို့လွတ်လွတ်လပ်လပ်နေတတ်တယ်ပြီးတော့လို့ရှင်အဲ့လို तू လုတ်ချင်တာကိုပဲလို့လုတ်တဲ့လူပေါ့နော်အဲ့လိုမျိုးအဲ့ तू လုတ်ချင်တဲ့အရာကို तू အမြဲတမ်းအဲ့လိုဖြစ်အောင်လုပ်တယ်လို့တော့ကျွန်တော်မြင်တယ်ဗျဟုတ်အမေအရန်ချက်တဲ့သားလို့ကျွန်တော်ကတော့ပြောချင်တာပေါ့သူ့အမေကိုအရန်ချက်တယ်သူကတော့ဆောင်းဖရီးရန်ဖြစ်တဲ့ကောင်တကောင်ကိုတွားပြီးကွန်ထရိုးလုပ်လို့မရဘူးအော်ဘယ်လိုပြောရမလဲခရီးရှင်နဲ့ဆောင်းကောင်းတယ်ဘာရှင်းပြောရမလဲဆောင်းအတစ်ပေါ့ကျွန်တော်မြင်ရတာတကောင်ကျွန်တော်လည်းတကောင်ရဲ့ fan ပဲကျွန်တော်ကမှန်ငယ်စာချုပ်ကိုတစ်ခါမှတော့သရှင်တော့ထုတ်မပေးဘူးကျွန်တော်ကမှန်ကကျွန်တော်ကသူ့ရဲ့ producer လည်းမဟုတ်ဘူးကျွန်တော်သူ့ပရိသတ်သူ့ကိုကြိုက်တာသူ့ fan ကျွန်တော်အခွေထုတ်ပေးရဲဆိုတာကဒါသူ့အမေအတွက်ပဲထုတ်ပေးတာသူ့အမေက producer လို့ပြောလို့ရပါတော့အဲကျွန်တော်ကစာချုပ်ကိုအခွေထုတ်ပေးဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုအခွေထုတ်ခိုင်းရင်အဲ album light ကြီးအဲ့လို physical light ကြီးအဲ့လိုသရှင်အများကြီးပါတယ်အဲ့လို EP ပဲဖြစ်ဖြစ် album ပဲဖြစ်ဖြစ်ဆိုရင်တော့ကျွန်တော်ကတော့ဟိုစင်လာအောင်ပါကျွန်တော်လည်းကျွန်တော်ကြိုက်မှထုတ်မှာပရိုဂျူဆာဆိုတာဖြစ်တဲ့အတွက်ကျွန်တော်ကလည်းကျွန်တော်ကြိုက်တဲ့သချင်းမှာကျွန်တော်ထုတ်မှာဗျာသူကြိုက်တဲ့သချင်းကိုကျွန်တော်ဟိုထုတ်ပေးဖို့ကတော့ဒါနည်းနည်းခက်ခဲပေါ့ညှိနှိုင်းရတာပေါ့ဗျာဒါကျွန်တော်တို့ပရိုဂျူဆာတွေအကုန်လုံးဒီ record label တွေအကုန်လုံးကဒီလိုပဲလုပ်နေကြရလို့ထင်တယ်ဒီနောက်ဆုံးမဆုံးငယ်တော့ကျွန်တော်သူ့ကိုဟိုဒီအခွေထုတ်ပေးမယ်ဆိုတဲ့ဟာကြီးကိုသူ့ကိုအာမခံခဲ့ရမှာမဟုတ်ဘူးဗျာသူ့ရဲ့သချင်းတစ်ပုဒ်ကိုကျွန်တော်ဘက်ကနေဒီ cover sound အနေနဲ့ produce ပြန်လုပ်မယ်အစအဆုံးပြန်လုပ်မယ်အဲ့ cover sound ကိုကျွန်တော်အစိုးရတယောက်ကစုံမယ်ပေါ့နော်ပြီးရင်အဲ MV လိုမျိုးရိုက်မယ်ရိုက်ပြီးရလာတဲ့အချိုးမြတ်ထဲကနေစာချုပ်ရုပ်ကိုပေးမယ်အဲ့လိုမျိုးကျွန်တော်ကဟိုအမခံထားခွေနဲ့ single နဲ့ဆိုရင်ကျွန်တော် single ဝဲပို့ပြီးတော့ထုတ်ပေးခြင်းတာသူအဲ့လိုတချင်းတစ်ပုတ်ချင်းစီကိုပဲသူ့ကိုဟိုလုပ်ပေးခြင်းတာအဲ့ album ကိုတော့ကျွန်တော်အနေနဲ့ဆိုရင်တော့ထုတ်ပေးမှာမဟုတ်ဘူးအခုခွေတန်းမှာတော့ကျွန်တော်ကြိုက်တဲ့သင်းတွေကြီးကျွန်တော်ရွေးထည့်ထားကျွန်တော်ကြိုက်တယ်သူ့သင်းတွေအကုန်လုံးအများကြီးပဲဟိုးရင်တော့ထွက်ခဲ့တဲ့သင်းတွေလည်းပါတယ်အဲ juice mall မှာတင်ခဲ့တဲ့သင်းတွေလည်းပါတယ်အခုအစ်စ်နောက်ဆုံးနောက်ပိုင်းဒီမဆုံးငယ်ကာလမှာလုတ်ခဲ့တဲ့သင်းတွေလည်းပါတယ်အဲ့လိုသင်းတွေအများကြီးပဲအချင်းအများကြီးပဲဗျာဟိုတော်တော်ရွေးရလည်းခက်တယ်အဲကျွန်တော်ဒီသင်းတွေကိုကျွန်တော်ကြိုက်တဲ့သင်းတွေကြီးပဲရွေးတယ်ဆိုပေမဲ့ကျွန်တော်ဆန္ဒကြီးပဲကျွန်တော်လုပ်မှာပေါ့သူနဲ့ငယ်ကလေးကပေါင်းခဲ့တဲ့ငယ်ချင်းတို့ကျွန်တော်ပြရဗျာဒီခွေဒီသင်းတွေထုတ်မယ်နော်အဆင်ပြေလားဒီလိုမျိုး track list စီထားတယ်အဆင်ပြေလားဆိုတော့သူနဲ့တိုင်ပင်ပြီးတော့မှခုထွက်မဲ့အခွေကအဲ့လိုမျိုးဟိုထုတ်ဖြစ်တာသူနဲ့ချင်းလူတွေလုပ်ဖြစ်ရင်တော့ဟိုအဲ့လိုမျိုးတိတ်ပြောကြမလို့သူနဲ့တိတ်ပြီးတော့ဟိုဟိုမျိုးpolarizing thing ဖြစ်ပေါ့เนาะသူနဲ့ကိုနေက taste တူတော့ vibe လည်းတူတော့အဲ့ဟိုဒီလိုပုံစံမျိုးလေးဒီလို music မျိုးလေးကြိုက်တယ်လုံးမယ်ဟာလုံးမယ်ကိုရဲ့ကျွန်တော်လည်းကြိုက်တယ်တခါလေးသူလာပြသူတီးထားလေးရှိတယ်ဟာကိုရဲ့ဒါမျိုးလေးဟာအဲ့ခါမျိုးကြိုက်ရင်လည်းကိုကကြိုက်တယ်တကယ်ကြိုက်တာပါသူတီးထားတဲ့ဟာတွေကိုသူရေးထားတဲ့ဟာတွေလည်းတကယ်ကြိုက်တယ်တကယ်သဘောကျအဲ့သူနဲ့ကိုနေကြာမှာ music နဲ့ပတ်သက်လို့တော့အဲ့လိုမျိုးဘရာဒရန်တန်လန်အဲ့လိုမရှိဘူးအမြဲတမ်းတလန်နဲ့ပဲကြံတဲ့အပိုင်းတွေမှာတော့အဲ့လိုလူမှုရေးအပိုင်းတွေမှာတော့ရှိတယ်ဒီကောင်မြင်တယ်ကို့မြင်မတူဒါ music လုပ်ပြီးရေးဆိုရင်တော့ဒီကောင်နဲ့ကိုယ်နဲ့အမြဲတထက်တယ်ဒီကောင်ကြိုက်တဲ့ music ပုံစံကိုယ်ကြိုက်တဲ့ music ပုံစံပဲအဲ့တော့ music တူလုပ်ရင်အမြဲအဆင်ပြေအဲ့လိုတချင်တော့အများကြီးတွဲမလုပ်ဘူး legendary နဲ့တပုံးတစ်ပုတ်တွဲလုပ်ဘူးတယ်ပြီးတော့အဲ့ CEO ကတော့နဲ့တူဆိုရဲချင်းသူနဲ့တပုတ်တွဲလုပ်ပြီးရပြီးတော့ပ
ဘူဒီပေါ်တဲ့ဆိုသူနဲ့ကျော်နှစ်ယောက်တည်းပဲအဲ့ကျွန်တော်ဆန်ဘော်ခွေးထဲမှာပါအဲ့ရတွဲလို့ပူတယ်အဲ့ချိန်တော့လည်းဟိုအဲ့လိုဘာမှတိတ်ပြောရမလို့ဥစ္စာမလားသူကယူလာကိုယ်တပုတ်တွဲလုံးမယ်လေအေးတပုတ်တွဲလုံးမယ်မင်းကြိုက်တဲ့တပုတ်ယူခဲ့ဆိုဒီကောင်ယူခဲ့တဲ့ပုတ်အာနှစ်ယောက်သားနားတော်ကြည့်ပြီးတော့မင်းကတော့ဒီလိုနေရာလေးဆိုငါတော့ဒီလိုနေရာလေးဆိုမယ်ဆိုအဲ့လိုအဆင်ပြေရတော့အဲ့တပုတ်တော့ပဲသူတွဲလုံးဘူးပေါ့နော်ကျန်တဲ့အစဉ်အမှန်တကယ်တွဲမလို့ဖြစ်တာဆိုတာသူရောကိုရောအဲ့လိုမျိုးဘာယူကြောင်းလဲတော့မသိဘူးပေါ့နော်အကြောင်းမျိုးမျိုးကြောင်းလုံးမယ်ဆိုပြီးတော့မလုံးဖြစ်တာမျိုးတို့ပါအဲ့လိုမျိုးပဲရှိရအမှန်တကယ်အဆင်မပြေလို့မဟုတ် music သူနဲ့တွဲလို့ကတော်တော်အဆင်ပြေတယ်အဆင်ပြေပေမဲ့အဲ့လိုမျိုးသူနဲ့ကတပုတ်ပဲတွဲလို့ဖြစ်လိုက်တယ်အဲ့ဒီတပုတ်ပဲတွဲလို့ဖြစ်လိုက်တယ်ပေါ့နော် channel ပုတ်တွေတော့တိတ်တွဲမလုံးဖြစ်ဘူးသူနဲ့တော်နဲ့တချင်းတွဲလို့ခဲ့ဘူးလားနောက်ဆုံးမမတ်ရကျွန်တော်ဟိုလောကတော့မှဒီကောင်ဆုံးသွားတော့ကျွန်တော်အမှတ်တရနေနေကျွန်တော် YouTube channel မှာတင်လိုက်သေးတယ်အဲ့မင်းသမီးဆိုတဲ့အဲ့ဒါကြတော့ဘလိုဖန်ပြီးဖြစ်လဲဆိုတော့ဒီကောင်နဲ့ဒီကောင်နဲ့မဟုတ်ဒီကောင်ကျွန်တော်တစ်ခွေတော့ဘလို style ရှိရတော့ဟိုလို style သွားမှာဒီ style သွားမှာမဟုတ်စာကြောက်ကိုအခုစာကြောက်အကြောင်းပြောရမယ်စာကြောက်ကစာကြောက်ကိုလုတ်တမညာတီးတမညာဟာတွေအားလုံးကစာကြောက်က music ပဲဒီမှာ west coast တွေ daddy song တွေအဲ့လိုပြောချင်တာပြောမယ်ဒါပေမဲ့သူ့စိတ်ထဲမှာပေါ်လာတဲ့ note တွေသူ့ဟာသူ chart တီးရယ်သူ့ဟာသူ lyric ဆိုလို့ရှိရင်သူ့အထာပဲသူတခြားဘာမှစိတ်ဝင်စားဘူးပေါ့နော်ပြောချင်တာကသူဘောင်းမခတ်ထားဘူးပေါ့ဗျာဆိုတော့ကဒီကောင်နဲ့ကျွန်တော်လည်းဖန်တီးလို့ရှိရင်အဲစာကြောက်နေအစင်ဒီရတီးလိုက်သူအဲ့ရနဲ့ပတ်သက်မှားရစရာပြောဆိုလို့ရှင်သူနေလေပဲကြီးအိမ်ရောက်လာရတာရောက်လာကိုကိုကနဲ့ဒီကပြောင်းအောင်နဲ့သူ့ဘာသူမဲလို့ဒီဆိုသွားဆိုသွားပြီးတော့အဲ့ဒါကြီးအကုန်လုံးကအချိန်တိုတွင်လေးမှာပဲဖြစ်သွားတယ်ကျွန်တော်အခုတင်ထားရဲဆိုတဲ့မင်းသမီးဆိုတဲ့ပုံအဲ့ဒါလေးအချိန်တိုတွင်နေမှာပဲဒီကောင်းရဲ့တီးထားတဲ့ပေါ့နော် music frame နဲ့ music အသွာလာအယူဆနဲ့အတန်ချိန်ထားတဲ့ဟာတွေကိုခံစားကြည့်လိုက်သူအဲ့ဒါနိုင်ပိုင်းတွင်မိနစ်ပိုင်းတွင်သူဖန်တီးွားတာပေါ့နော်သူလှုပ်ွားတာအဲ့လိုထွေလို့မရှိစာကြောင်းနဲ့ကျွန်တော်လည်းအဲ့လိုမျိုးဖန်တီးတာတော့သူကိုယ်နဲ့လည်းသူကိုယ်တိုင်ဖန်တီးမယ်ဆိုလို့ရှိရင်အကန့်အသတ်မရှိဘူးဗျာဟုတ်အဲ့လိုမျိုးသူချင်းအတူတူလို့လှုပ်ပြတဲ့အချိန်မှာအများဆုံးလှုပ်ပြတာကစာကြောင်းနဲ့အဲ့လိုချစ်ချင်းလှုပ်ပြတယ်ဟောလှုပ်ပြတယ်ဆိုတာလည်းအနည်းသားမှရှိနေတော့ဒါရောလဲအဲ့လို emotion နဲ့ပတ်သက်တဲ့အဲ့လိုခံစားချက်များတော့ဒီသူလှုပ်တဲ့ music တွေကကျွန်တော်ကိုယ်တိုင်ကလည်းဒါလှုပ်ချင်တယ်ဗောအရင်လည်းကျွန်တော်စီးမျောချင်တယ်ဗောစာကြောက်ကနားမှာလှုပ်ပြတော့အဲ့လိုပုံစံမျိုးတွေဖန်ပြီးပြတယ်လှုပ်ပြတယ်ဗောကောင်းတဲ့မတရားဆိုရင်တော့ဒီကောင်ကကောင်းအဲဘယ်လိုပြောမလဲပွဲမှာလာလာပြီးဆိုတယ်ဗောဗျာအဲ့လိုမျိုးလာလာပြီးဒီကောင်ကမပိုင်တော့လာဆိုတယ်ဒီကောင်ကအဲ့လိုအဲ့ရတော့ဆောင်းရမ်းကောင်းတယ်ဗောဒီကောင်ကဘော်ရိုင်းရှိတဲ့နေရာဆိုလို့ရှင်မဆိုရလဲလာတယ်အော်အဲ့လိုဘော်ရိုင်းရှိတဲ့နေရာကိုလာကျင်တာတကောချင်းဆိုကျင်နေဆိုတာတဲ့ဗောဘော်ရိုင်းစိတ်ကအဲခင်တွယ်စိတ်များတယ်ဗောကောင်းလဲအမှတ်တရဆိုရန်ကောင်ဘော်ရိုင်းနဲ့တူတူရှိကျင်မကောင်းလဲအာဆိုရင်တော့ကောင်းလဲကျွန်တော်လည်းတူတူမူးပြီးတော့အဲ့လိုတစီတားပြီးရိုက်တာတော့အဲ့လိုမြောင်းနေပြုတ်ကြတော့အဆုံပဲဗျာအားသေးတာကျွန်တော်တို့ဖြစ်ခဲ့ဘူးလေတော့ရက်တောင်းရင်းနဲ့တွဲမိခဲ့ပေါ်တာဆိုပို့ပြီးတော့မူးတဲ့ချိန်များတာဗောရှိနေတဲ့ချိန်မှာဆောကြောင်းနဲ့အမှတ်တရဖြစ်ဖြစ်တည်းကတော့အများကြီးပဲအမရိယာဖြစ်ဖြစ်တိုင်ပြောမယ်ဆိုလို့ရှိရင်တော့10မိနစ်15မိနစ်မိနစ်20လောက်နဲ့တော်တော့ပါပေါ့တနားညနေလောက်ထိုင်ပြောပါမယ်တော်တော့ဆိုတော့အမရိယာဖြစ်ဖြစ်တွေကအရင်များတော့အဲ့လောက်ချိန်ပြီးမှပို့ပြီးတော့ပြည့်စုံတယ်လို့ထင်တယ်10မပြီးခင်မှာဒီကောင်းမှာပိုးစဝင်လာဗာပိုးဝင်လဲဆိုအဲ့ hip hop တဲ့ကာချာတခုအဲ့ဒီပေါ့နော်ကာချာတခုဖြစ်တဲ့ဒီ freestyle ပေါ့ freestyle တော့အဆောင်ကြွေရတော့ဒီကောင်ပုံစံနဲ့တိုက်တယ်ဒီကောင်ကအားနဲ့တော်ကီးယားရောင်းတဲ့အချိန်လုံးပေါ့နော်အဲအဲ့ချိန်မှာ2004ခုနှစ်လောက်ဖြစ်မယ် Eminem 8 mile ကိုထွက်လာတော့အเจ้าမှာပေါ်လာတဲ့ကောင်စီရကျွန်တော်သူ share လိုက်တာသူကြွေရောအဲ့ချိန်တောက်လျှောက်ဆိုတာဗျာအเจ้าသွားလဲအเจ้าကားပေါ့အเจ้าကားဆိုကျွန်တော်အဲ့တော့100,200,400ဘတ်စကာတိုးစီးရပေါ့နော်ကျွန်တော်တိုင်ပါဆိုတော့ကမာရုပ်လေးသွားဖို့အဲ့မှာဘတ်စကာတိုးစီးနေတဲ့အချိန်အဲ့ချိန်မှာအကြောင်းကားပေါ့အဲ့ဘတ်စကာပေါ့လဲဆိုရဲအကြောင်းစတင်ချိန်ပြီးတော့ဒီကျွန်တော်တို့မောစာကြောင်းဆင်းနေရှိအဲ့ချိန်နဲ့ဆိုရဲ toilet ထဲသွားတော့ toilet ထဲမှာလဲဆိုရဲတစ်ချိန်လုံးဆိုတာကျွန်တော်နောက်ဆုံးဟိုအဲ့ထဲကပဲအဲ့ freestyle နဲ့ပတ်သက်ပြီးမှအရာတခုပြောရဆိုတော့အဲ့ကျွန်တော်တို့စာမဝဲနေတော့အဲ့ကျောင်းကจุชินบ่เนาะจุชินอ่ะเฉิงบ่ขอเลยเฉิงบ่ขอတော့ဗျာကျွန်တော်နောက်ကြရတယ်9:00-10:00လောက်မှအိမ်ပြန်ချိန်နောက်ကြတော့တလန်းလုံးကျွန်တော်တို့ဒီ
ကမာရောအနေပြီးတော့လှိုင်းခိုင်ရှူဝါလန်တောက်လျှောက်ပေါ့နော်အဲတောက်လျှောက်ပြန်ညပြန်ညတော့တလန်းတော့အမှရခါတန်လန်းနေရှိအဲရရတင်းတိုင်းကုန်ကိုဖြတ်ဆောက်တာဒါဆိုတော့ဒီကောင်ဘလောက်တိယူလဲဆိုအဲတစ်ချိန်တော့အဲ့ဒါဆိုတာကြီးလျှောက်ငါမကြောက်အောင်မင်းုံကမကြောက်အောင်ပေါ့နော်ဟာမင်းကိုဖီးစတိုင်တစ်ချိန်လုံးဆိုပြီးတော့ငါသွားမယ်ပေါ့နော်သွားမယ်ပေါ့အဲအဲ့ဒါတော့အမတ်အရဆုံးခဲရတစ်ခုပေါ့နော်အဲ့တော့အဲ့ချိန်ကလည်းလာတတနေပြကျွန်တော်လည်းကောင်းတဲ့အဲ့ပုံရိပ်လေးရတာကျွန်တော်မေးလို့ရမယ်တော့မထင်ဘူးပြဟုတ်အမတ်ရအဖြစ်ပြကတော့အများကြီးပဲအများကြီးပဲဆိုတော့အဲ့လိုစာကြောင်းနဲ့ပတ်သက်ပြီးကျွန်တော်အမတ်ရအဖြစ်ပြတယ်တော့အများကြီးပါပဲလို့မစိုးတာအဖြစ်ကောင်းတာအဖြစ်ပေါ့အဓိကတော့စာကြောင်းရုပ်ကကျွန်တော်ဒီငွေသိန်းနေထဲမှာရောပါသူခံစားကြတိုင်းနေနေပြီးတော့သူလုံးသူလုံးတဲ့အလုပ်ပုံမှာလည်းသူသိခံစားကြပြေးသွားလည်းသူလုံးတယ်ဗျ။ဟိုသူကြုံတယ်စာကြောင်းရင်းနဲ့ပါမီပါလာတဲ့ကောင်ဆိုတော့သူ့ကိုအများကြီးမပြောချင်စာကြောင်းနဲ့ပတ်သက်ပြီးတော့အမတ်တရားတွေကတော့အများကြီးပေါ့လေအဲလိုကောင်းတာတွေရောဆိုးတာတွေရောအမတ်တရားတွေကအဲလိုကောင်းတဲ့ဟာလေးကြပါလဲဆိုကိုရဲအိမ်မှာကျွန်တော်အဲ့တချင်းတွေပါတွားလို့တော့ဒီကောင်ကတချင်းရေးတာပေါ့နော်ကျွန်တော်အားလုံးကကိုစီရေးနေတယ်ဒီကောင်ကမရေးဘူးအဲ့နဲ့သူကရက်တောက်ပြီးအားလုံးပြီးတော့မှသူကချက်ချင်းထရေးတယ်ဗျာမြန်တယ်ပြီးတော့မိုက်လဲမိုက်တယ်ဗျာအဲ့အရာတွေကတကယ်အလုံးကအမှန်တရားပဲဒီကောင်ပွေးတာတွေကိုရဲအိမ်မှာဟိုလိုပြဲပြီးတော့ကိုရဲခန်းနဲ့သွားအိတ်တာပဲဗျာအဲ့ဒါဆိုအမှန်တရားပဲကျွန်တော်တို့ကအစဲခံလိုက်ရတယ်အဲ့တော့ဆိုရီရောရီရတော်တော်အမှန်တရားအဲ့အရာတွေအမှန်တရားအဖြစ်ပြက်ဆိုလို့ရှင်တော့တခုပဲဟိုဟာဗာလဲဆိုတော့အဲ့လိုအိမ်ခေါ်လာပြီးတော့အဲ့လိုကောင်မလေးကိုခေါ်လာပြီးတော့ကျွန်တော်မိမခိုးလာပြီးဆိုတော့အိမ်ပေါ်ရောက်လာကျွန်တော်အကြိုက်ဆုံးတခြင်းနေဆိုလို့ရှင်တော့တော်တော်များတယ်လို့ပြောရမှာပေါ့နော်အဲ့ဒီမှာဆိုလို့ရှင်အဲ့လိုလူစားတို့ပြီးသွားလို့ရှင်အခုသူထွက်မဲ့အခွေတွေကအပုတ်တွေဆိုလို့ရှင်လည်းတော်တော်များများကြိုက်တယ်ပေါ့ကျွန်တော်ဟုတ်ဖန်ပြီးခဲ့တော့ကျွန်တော်ဒီ engine in model အဲ့ဒီတော့တခြင်းတွေပဲရှိမှာပေါ့လေသူ့ရဲ့အကြိုက်ဆုံးကျွန်တော်အခုတည်းကကျွန်တော်နားထောင်နေတဲ့အကြိုက်ဆုံးကတော့ loser ဆိုရအပုတ်ရှိရယ် the pain လာမယ်အဲ့အပုတ် music video ရိုက်ထားအပုတ်နှစ်ပုတ်ရှိရပေါ့ဟုတ်ကဲ့မိုက်ရဒီကောင်အကုန်လုံးဒီကောင်ထည့်ရေးရတာပေါ့နော်ဟိုဘယ်လိုပြောမလဲသူတော်တော်ကြီးသတိရသူပြန်လှုပ်မယ်ဘော်ရိုင်းနဲ့ပြန်လှုပ်ချင်အဲ့လိုမျိုးသူ့ကသူတွေးမိပါပေါ့ကျွန်တော်လည်းတစ်ခါတည်းညံ့တွေးမိတာပဲအဲ့လိုမျိုးဘော်ရိုင်းကလူပြန်လှုပ်အောင်ကောင်းပါပဲဆိုအဲ့ feeling နေနဲ့ဒီကောင်ရှိရဖြစ်လိမ့်မယ်မိုက်ရအဲ့ဒီတခြင်းကလည်းတပုံလုံးမိုက်ပါဘယ်လိုမြင်လဲဆိုတော့ तू ကတော့အရင်နဲ့အဲ့လိုမျိုးမိုက်နေလူပဲပေါ့နော်အမြဲတမ်းဒါဘယ်လိုပြောမလဲအရန်ခင်မင်လာတဲ့ဟိုအပေါ်မှာဆိုလို့ရှိရင်တော့သူ့ပုံမှာအများကြီးဘာမှတိတ်ပြီးပြောစရာတော့တိတ်မရှိပါဘူးဟုတ်မိုက်နေတဲ့လူပဲဆိုတော့ဟုတ်ဘာရီခက်ခဲတာရှိလဲဆိုလို့ရှိရင်တော့တချို့ပုတ်တွေကြတော့ပေါ့နော်အဲ့လို data file นี่မရှိတော့ဘူးအဲ့လိုမျိုးဟိုဟာမဖြစ်တဲ့ဟာတွေဆိုလို့ရှင်ကျွန်တော်ကအဲ့ဟာမှာလောက်ကြတဲ့ဟာမှာဆိုလို့ရှင်တချို့အတန်သူထုံးစံတိုင်းသူဆိုလို့ရှင်အပေါ်ကမညီတာတို့ဟိုဟာတို့အဲ့ဟာတွေကတော့လုတ်ချင်ပေမဲ့လည်းလုတ်လို့မရတော့တဲ့အခက်ခဲကြီးတော့ရှိရပါဘူးအခက်ခဲဆိုရင်တော့ဗျာလို့ပြောရမယ်တချို့ဟာတွေမှာနားလည်းမှုလွယ်တဲ့ဟာတွေမှာခံစားရလေးနည်းနည်းရှိတာပေါ့ဒါမဲ့ကြုံနေကြဆိုအေးဆေးပါပဲဒါမဲ့ဟိုတကောင်းအောင်လုတ်ပေးတဲ့ဟာမှာလည်းအဓိကဘာမှမလုတ်ဘူးလို့ထင်လို့လုံးလိုက်တာအာဒါကတော့ကျွန်တော်တကယ်ပြောတော့အမှတ်တရနေတဲ့တကောင်ရှင်းပြောရတဲ့တကောင်ရှိနေတဲ့အချိန်မှာလှုပ်ချင်တာဗျာလှုပ်ရမလှုပ်ချင်မှလည်းလှုပ်လိုက်ရတဲ့ပွဲပေါ့ကျွန်တော်အဖွဲ့နာမည်ပေးဖို့ဆိုပြီးစားလို့တော့ကိုတော့ကျွန်တော်နာမည်စဉ်းစားလိုက်လားတာရအဖွဲ့နာမည်စဉ်းစားပြီးတော့ဒီကောင်တင်ရှင်းတဲ့လူတွေဘာတွေကောက်လန့်ပြီးတော့မာရီဝါနာဆိုပြီးပေးမယ်လို့ပြီးလို့အဲတော့မာရီဝါနာကိုအတန်မထွက်တဲ့လို့မာရီဂျူနာဆိုပြီးတော့အတန်တော့အဲ့ဒီ with engine ဆိုတာစဖြစ်တယ်ပေါ့နော်အဲ့ဒီကျွန်တော်6ရောက်အဲ့ဟိုတချင်းလေးပါလေလုံရင်းနဲ့နောက်ပိုင်းကိုရဲနဲ့တွေ့တာကိုရဲနဲ့တွေ့တဲ့အချိန်မှာအဲကိုရဲကိုကျွန်တော်အပွင့်နာမည်ပြောပြရတယ်ကျွန်တော်အပွင့်နာမည်စောက်တိုင်းဒီဆိုတော့အပြောကိုရဲကကျွန်တော်နာမည်ပြန်ပြောင်းပြီးတာအဲ့မှာ engine ရဲ့ engine ရောသူဟို movement on journey towards new hip hop nation သူပြန်ပြောင်းပြီးရတယ် engine ဖြစ်တာဆိုလို့ရှင်အချင်းချင်းကတော့ဒီလောက်MGN ဖွဲ့ကကျွန်တော်အဲ့6ရောက်ပဲပေါ့နော်အဓိကကျွန်တော်အရင်တော့6ရောက်ရှိတယ်6ရောက်လုံးအဲ့လိုတပည့်ဆိုင်ထိုင်လိုက်ပါထိုင်လိုက်တယ်ပေါ့နော်အဲ့လိုပြီးတော့တချင်းလှုပ်တယ်ပေါ့ကျွန်တော်10တန်း9တန်း10တန်းပြီးသွားတော့ကျွန်တော်တို့ MGN တစ်ဖွဲ့အဖွဲ့ဖြစ်တယ်ဗျအဲ့ဒီမှာ MGN ဆိုတဲ့အဖွဲ့ပေါ့နော်အဲ့ဒါတော့ခုနလူတွေပဲစီဟောကာရယ်စီဟောကာပါပေါ့နော်စီဟောကာရယ်ကျွန်တော်ရယ်စာကြောရုပ်ရယ်
ဖိုးတော်ရဲ့အဲဟိန်ထက်လုံလုံပေါ့နော်ဟိန်ထက်ရဲ့လက်လက်စီးရဲ့6ရောက်ပေါ့အဲ6ရောက်6ရောက်ဖွဲဖွဲဖြစ်တယ်ဗျအဲ့ချိန်မှာကျွန်တော် website ဆိုပြီးတော့မှ mistake ထုတ်ကြမယ်ပေါ့နော် 1 နဲ့ 2 နဲ့ပေါ့နော်အဲကျွန်တော်တို့ဒီကြောင်းနေရာလည်းမပြီးကြသေးဘူးတချို့ဆိုလို့အရှင်လည်းကြောင်းသွားတတ်တယ်ဟိုဟာ new link layer ကြီးဆိုလို့ရှိရင်လည်းသူက GTC ဟိုဟာမှာတောင်းကူမှာဆိုတော့သူအဲ့မှာကြောင်းသွားတတ်တယ်ကျွန်တော်ကလည်း10တန်းပြန်ဖြည့်10တန်းပထမနေ့ကတကောင်းနဲ့အပွေးလို့ပြီးတော့ကြာသွားတယ်ဆိုတော့ကျွန်တော်ကြောင်းပြန်တတ်တယ်ကြံတဲ့လူတွေကလည်းသင်တန်းတက်ကျွန်တော်လည်းပြန်ကြောင်းတက်လိုက်တင်တန်းတက်လိုက်အဲ့လိုလူရှုံနေတဲ့ချိန်ကြာတော့ကျွန်တော် mistake ခွေမထုတ်ဖြစ်ဘူးကြာဆိုတော့ကဒီကောင်းကျွန်တော်အမှတ်မမှားဆိုဒီကောင်းဟိုပထမအဆုံးဒီဟာဟိုဒီဇိုင်းမဲ့မဖြစ်လာစီတာတော့ကျွန်တော်တို့ဒီ2030ဝင်းကျင်လောက်မှာကျွန်တော်ဘိုးချုပ်ဈေးရှိတယ်ဗျာဘိုးချုပ်ဈေးဘေးနာလေအမှတ်မိကြလားမသိဟိုဟာရှိတယ် San Francisco sorry 379 club 379 379 LA club အဲ့ဒီမှာကျွန်တော်တို့အဲဟိုဟာ freestyle ပွဲလုပ်ပြီနောက်ပိုင်းမှာတော့ LA club ဆိုတဲ့နာမည်ပြောင်းသွားပါတော့အဲ့ဒီတော့379အဲအဲ့ချိန်မှာဒီကောင်ဝင်းပြိုင်တာဝင်းပြိုင်တော့နိုင်သွားတယ်ဗျနိုင်သွားတယ်ဘယ်တို့ရောဟိုဟာလားနေနိုင်လားမသိလောက်တာဗျကျွန်တော်လည်းအပွဲတိုင်းသွားတယ်ဒါပေမဲ့နည်းနည်းတော့ကြာတော့မေ့ကုန်ဗျဒါပေမဲ့ तू ကအဲနောက်ဆုံးတစ်ခေါက်မှရနောက်ဆုံးတစ်ခေါက်ဆိုတော့အရှိမတော့အများကြီးရခဲ့တာပေါ့နော်ကိုအန်ဆိုင်တို့ဟိုဟာကိုလန်ပါတို့ပါအဲ့လိုမျိုးရကြသူလည်းရသွားအရှိမအဲကိုရဲတို့ကသူ့ကိုတတိထားမိတာဖြစ်မဲ့နေလိုင်းနေရပဲဆိုတော့နောက်ပိုင်းဒီကောင်ဘူဒီရိုနဲ့မျောနဲ့ legendary ရဲ့ရောက်သွားအချိန်မှာဒီကောင်ရဲ့ဟို music ပေါ့နော် music ပိုင်းဆိုင်ရာဟာတွေဆော့ဆာရလေးလာလိုက်စားမှုအားတွေကအဲ့လိုလိုက်မမီတော့ melody ဆိုလို့ရှိရင် melody ဟို freestyle ရွတ်တာဟိုရင်ရယ် freestyle ရွတ်တာ melody လည်း freestyle ရွတ်တယ် melody ဆိုလည်း melody အဲ့လိုပေါ့နော်အကျန်းကြီးဒီကောင် melody ကအစရတဲ့အဲ့လိုဟိုအဲ့လိုပေါ့နော် notes လေးရာနဲ့ guitar တက်တက်ပဲသွားရတယ်ဗျာဆိုတော့ကအဲ့ဒါကြီးကလည်းကျွန်တော်ထင်တာကတော့ကိုရသားရဲ့လွမ်းမမှုလေးရှိမှထင်တယ် music တီးတာဆိုလည်း music တီးတဲ့အပိုင်းအလျောက်ပေါ့နော်ဒီ legendary ရဲ့ family member ဖြစ်သွားတဲ့အချိန်မှာရန်ကြီးကိုထိမနိုင်သိမနိုင်ဖြစ်ကုန်တာပေါ့နော်နှမျောတော့ဒီဘဲเจ้าကိုကကောင်းကောင်းသိတယ်ဟုတ်လားတော့နှမျောတော့ဟိုစိတ်ထဲလည်းထိခိုက်တယ်သူ့ဟာငိုတဲ့ဟာဟိုတီးမလို့ဒီကောင်ခဏခဏဖြစ်တာတီးမလို့ခဏခဏဖြစ်တာဆိုဒီနောက်လုံးတစ်ခေါက်မှလည်းမသေးဘူးပဲထင်တာပဲလေဟိုတီးမလို့ခဏခဏဖြစ်သေးွားခဏခဏပြန်လာတဲ့ကောင်ဆိုတော့ဟိုတုံတုံနဲ့ဒီကောင်မသေးနိုင်ပါဘူးလို့အဲ့လိုပဲထင်တာရုပ်တရက်ကြီးဒီကောင်အဲ့လိုမျိုးဖြစ်သွားတော့တော်တော်စိတ်ထိခိုက်တယ်တော်တော်လည်းအဲ့လို short ဖြစ်သွားအဲ့ဒီကအများကြီးပြောကဘာမှမပြောနိုင်ဘူးအဲ့ဒီကအဲ့ဒီတရင်ကြားပြီးတော့စိတ်ထဲတော်တော်မကောင်းဘူးဖြစ်တယ်အဲသူဆုံးသွားတာကိုကျွန်တော်မယုံဘောနော်မယုံဆိုတော့အဲ့လို confirm မလုပ်သေးဘူးတော်တော်ကြီးကျွန်တော်လည်း live မေးနေတာပေါ့ဘာလို့လဲဆိုတော့ရှေ့မှာအဲ့လိုသူဆုံးခဲ့တဲ့ဟာ3ဟာလောက်ရှိတယ်ဒီကောင်အဲ့လိုမျိုး shout နောက်ပြီးတင်ခဲ့ရတယ်အဲ့တော့ဆိုဒီကောင်နောက်တော့ဆိုကျွန်တော်တို့အင်းစိန်ဒီရက်ွက်ဂျူကြားရတဲ့ဒီအဲ့လိုဟိုအာသူပရင်ဘိန်လဲဆိုကျွန်တော်ရဲ့ literacy ရဲ့ကျွန်တော်ရက်ွက်တွေကပေါ်လာရဲ့ literacy အကိုပဲကျွန်တော်တို့သွားရှာအဲ့ရက်ွက်တွေကဘယ်အကြောင်းကျွန်တော်တို့အဲ့လိုမျိုးကြည့်မရဘူးလူစိမ့်တွေဝင်လာလို့ဗျအဲ့လိုမျိုးရှောက်ရှာခဲ့တော့အစာကြီးတာလဲနောက်တာပါတဲ့မှာတခုခုတိတ်မယုံသေးဘူးပြီးတော့မှ confirm ဖြစ်သွားတာပေါ့ confirm ဖြစ်တော့ကျွန်တော်တို့သူ့ body သွားကြည့်စိတ်မကောင်းဘူးဗျကျွန်တော်ကိုပေါ်တာပဲအကြောင်းအရာတွေကအများကြီးပဲရှိရပါတော့talented musician ဆိုတဲ့အတိုင်းပဲစိတ်ကလည်းဒီကောင်ကအဲ့လိုမျိုးတိတ်ပြီးတော့ဟိုကအဲ့လိုမျိုးဟိုကဖြစ်တာမဟုတ်ဘူးနော်သူမကြည်မကြည်သလိုသူဘာမဖြစ်ရင်ဖြစ်သလိုစိတ်ဆက်တယ်ပေါ့နော်အဲစိတ်နဲ့ဆက်တယ်ပြီးတော့ပျော်ပါးနဲ့မှတ်တယ်ပေါ့စိတ်ဆက်ပျော်ပါးမှတ်တော့ဆိုတော့နှပြီးအဲ့လိုမျိုး street life ကိုဒီကောင်ရန်သဘောကျလမ်းမပေါ်မှာနေခြင်းလိုနေရတော့အဲ့လိုမျိုးလုံးဝခီးတာသမားခီးတက်မှာဘဝခီးတယ်အဲ့လိုဒီပဲပြီးတော့ feel ရဆောင်းရင်ကြိုက်တယ်အဲ့တော့ရီးသားနဲ့ပဲအဆင်မပြေပြီးဘာဘလို relation မျိုးနဲ့ပဲဖြစ်ဖြစ်မိသားစုနဲ့ပဲအဆင်မပြေတာပဲဖြစ်ဖြစ်အဲ့လိုမျိုးဟာတွေရှိလာတိုင်းရှိလာတိုင်းဒီကောင်အဲ့ပေါ်မှာ feel ရ feel ပြီးတော့အဲ့လိုမျိုး nation လို့နေပလိုက်တာမျိုးရှိရတခါလေးသူပြောอยู่อ่ะအယောင်မင်း never go out ကိုယူဆိုင်အောင်ကိုယ်ကကျွန်တော်
တဲ့မှာမိသားစုကလည်းကျွန်တော်ပုံမှန်ကောင်းတကယ်ချင်းတွေကလည်းကျွန်တော်ပုံမှန်ကောင်းရီးစားကလည်းကျွန်တော်ပုံမှန်ကောင်းအဲ့လိုမျိုးတွေကောင်းများတော့အဲ့အောင်မင်းအဲ့တွေကိုတိတ်ယူဆိုင်တယ်သိရမလားကိုဘွားကိုဘွားကိုဟိုဖြဲပါနေအဲ့လိုမျိုးတော့အမြန်သူပြောတာအဲ့လိုမျိုးမပြောရင်စိတ်လေလွယ်ပေါ့နော်စိတ်လေတာလွယ်အားကြောင့်မလို့ပဲဖြစ်သွားတယ်လို့ထင်တော့အဲ့ဒါကတော့အခုဘယ်လိုပြောအောင်လဲတချို့အရာတွေမှာပေါ့နော်သူအဲ့လိုတောက်တာစားတာတွေစိုးတာအဲ့လိုပိပိတီတီနေတာတွေနဲ့တော့ဆိုင်မယ်လို့ထင်ပါတယ်ဟုတ်ဆောင်းမိုက်တဲ့အချိန်ကျတော့ထောင်းအောင်မယ်လို့ကျွန်တော်မြင်တယ်တခြားတော့နားမထောင်းအောင်သေးဘူးကျွန်တော်တခုမှပြီးတော့ဒီအခွေဆိုတာထက်ဆရာ့အချိန်တွေထွက်ပြီးသားရည်လည်းအများကြီးရှိတယ်ဗျာအရင်ကုံအောင်နားလည်အောင်နားထောင်ကြီးကြီးလိုက်အောင်ပြီးမှနောက်တစ်ခုထပ်နားထောင်ဖို့စဉ်းစားဆရာ့အချိန်တွေအများကြီးထားခဲ့တာတခုမှမြန်တော့အဝနားထောင်လို့ရတယ်ဘာပြောချင်လဲဆိုတော့နားထောင်ပေါ့ဗျာဖိုင်းပါတယ်ဒီကောင်သချင်းနေရဟိုနောက်တဲ့အစ်စ်တွေတော့မရှိတော့ဘောဗျာဒီခွေကတော့ဒီကောင်ဒါနောက်ဆုံးပဲပေါ့ဒီခွေကပြီးတော့တခြားကူညီပေးတဲ့လူတွေလည်းအများကြီးပါတယ်ဖိုင်းပါတယ်ဒီခွေကတော့ထိုက်တန်ပါတယ်ကျွန်တော်တို့နားတော့ဒီကောင်နောက်ဆုံးပြောချင်တာကတော့သူခုခွေလုံးနေတယ်ဟိုကြားရတယ်ဗျာဟုတ်သူ့အနေနဲ့ကတော့ဒီသူဖန်တီးခဲ့တဲ့အမှုပညာနဲ့ပတ်သက်တဲ့ဟာတွေတော့သူတို့အကျိုးခံစားခွင့်မရှိတော့ဘူးဆိုပေမဲ့အခုကြန့်ရှိနေသေးတဲ့အစားကြောရဲ့မိခင်ဖြစ်သူအန်တီအနေနဲ့ကတော့သူအကျိုးခံစားခွင့်ရမယ်ဆိုတဲ့အနေထားမှာစားကြောအနေနဲ့လည်းတစ်ဖက်တစ်လမ်းအနေနဲ့ပေါ့နော်မိဘကိုကျေးဇူးပြန်ဆက်သွားတဲ့ညာရောက်တဲ့အတွက်သူလည်းကောင်းရပုံပေါ်အနေပြီးတော့ကျင့်တဲ့ပီတိဖြစ်နေပါပါဆိုတော့ကကျွန်တော်ဒီအညီကိုဖြစ်တဲ့စာကြောက်မာကန်ဖန်တွေဖြစ်တဲ့တငယ်ချင်းတွေအားလုံးလည်းစာကြောက်ခွေထွက်လာမယ်ဆိုလို့ရှိရင်ဝယ်ယူအားပေးဖို့ရလက်တွန်းစီလိုပါတယ်ဒီခွေနဲ့ပတ်သက်ပြီးတော့ဒါသူမရှိတော့တဲ့နောက်ပိုင်းပေါ့နော်ဒီလှုပ်ခဲ့တဲ့သချင်းတွေအဲ့ဒီဟိုဟာတွေဖြစ်တဲ့ဟာမှာဆိုလို့ရှိရင်ဒီအခွေထဲမှာဒါတတုံမှမိုက်တဲ့သချင်းတွေအများကြီးပါတယ်ပေါ့နော်အသေးချာနားထောင်ကြည့်ရင်တော့သိမှာပါတော်အထူးကြောက်ကောင်ပါဆင်းပါအဲ့လိုမျိုးဒီကောင်အဘိယာယူနေပါကျွန်တော်လည်းဖန်ပဲစာကြောက်ဖန်ပါအဓိကတကယ်တော့စာကြောက်ပြည့်သက်တွေထဲမှာကျွန်တော်လည်းပါပါအဲ့တော့ဘာပြောအခုလိုမျိုးအခွေထွက်မယ်ဆိုနားထောင်ကြတော့ဗောနော်သူသချင်းတွေလည်းကိုအမြဲနားထောင်ခဲ့ရအရင်ကလေးကလည်းဘယ်သူမှသူမပြခင်သူရေးပြီးသူဆိုပြီးတော့လက်လက်ဆက်ဆက်လာပြနောက်ပိုင်းသူတခြားလူတွေနဲ့ပေါင်းတော့လည်းအဲ့လိုမျိုးပဲအဲ့ဒီအချိန်တိုင်းပဲသူအဲ့ဘေးနားမှာရှိတဲ့လူအရင်ဆုံးပြတာဗောနော်အဲ့တော့ဒီတကားလည်းကိုသူဘယ်တော့လောက်တာသချင်းတွေမှာကိုမသိရမှာပေါ့နော်ကိုနားထောင်မို့တော့အစင်းသိမ်းပေါ့နော်အဲ့လိုသူ့လည်းငကိုရဲကိုအားပေးတယ်ကိုကြိုက်တယ်ဆိုတော့နားထောင်နေမှာပေါ့ဖွေထဲမှာသချင်းဆက်ချဖို့ပါမယ်အဲဘောနပ်စထရိုက်နှစ်ပုတ်က physical series မှာပဲပါမယ်ဒီ streaming တွေပေါ်တင်တဲ့ version မှာအဲဘောနပ်စထရိုက်ကိုကျွန်တော်ထည့်မပေးဘူးဒီ physical အခွေဝယ်မှနားထောင်ရမယ်သချင်းနှစ်ပုတ်ပါမယ်အဲပြီးရင် physical အခွေထဲမှာကျွန်တော်စာကြောက်ရဲ့ပုံကိုပိုစတာလုံးမိုးလေးထည့်ပေးထားတယ်။အာဟိုပါဗော digital artist တယောက်ကိုဆွဲခိုင်းထားတာ။အဲ့လိုမျိုးပုံတစ်ပုံပါမယ်။ဆာကြောက်လက်မှတ်နဲ့ပုံတစ်ပုံပါမယ်။ပြီးရင်အခွေကိုကျွန်တော်တို့ဒီပကံဈေးနဲ့ပဲကျွန်တော်ချိတ်ဆက်ထားတယ်။ပကံဈေးနဲ့ကျွန်တော်တို့သတ်မှတ်ထားတဲ့ဈေးနှုန်းကတော့တစ်ခွေကို2000ဆိုပြီးတော့သတ်မှတ်ထားတယ်။ဒါပေမဲ့2000နဲ့ပေးရတာချင်းအဲ့လိုတန်အောင်ဝယ်သွားတဲ့လူတန်အောင်လို့အထဲမှာပိုစတာထည့်ပေးထားတယ်အခွေ quality ကိုအမိုက်စားပြန်အောင်လုပ်ပေးထားတယ်အထက်ကသချင်းတွေကလည်း2000ပေးရတဲ့နဲ့တန်အောင်သချင်းတွေကိုစီပြီးတော့ထည့်ပေးထားတယ်ရွေးပြီးထည့်ပေးထားတယ်ပြီးတော့ဒီအခွေရဲ့ရလာမယ်အကျိုးမြတ်တွေအကုန်လုံးကတော့စာကြောရဲ့အမေစီကိုပဲစီစဉ်မှာပေါ့ဒီ fix streaming တွေပါညာရဲ့အကုန်လုံးကစီစဉ်မှာပြောရမယ်ဆိုရင် aggregator ဒါမှမဟုတ် record label producer အဲ့ရဲ့ရပိုင်ခွင့်ရခိုင်နှုန်းတစ်ခုပဲကျွန်တော်ရမှာအော်ပြောမယ်ဆိုဗျာရာဂိုင်းနှုန်းအနည်းဆုံးကိုကျွန်တော်တို့ရှူထားပါတယ်ကျွန်တော်တို့မရဘူးလို့ပြောရမှာမဟုတ်ဘူးကျွန်တော်ရတယ်ကျွန်တော်ရာဂိုင်းနှုန်းနည်းနည်းကျွန်တော်ပေါဝင်ပတ်သက်ပြီးရှူထားတယ်ဒါဘာလို့လဲကျွန်တော်ရဲ့အချိန်လေးကျွန်တော်ရဲ့လိုအပ်ကတွေအတွက်ကျွန်တော်ရဲ့ professional fees လို့ပြောလို့ရတဲ့ဟာပေါ့နော်အဲ့လိုမျိုးဟာလေးရောကျွန်တော်ယူထားတယ်အခွေထွက်လာတဲ့အချိန်ညရင်ပကံစီကနေဝယ်လို့ရမယ်အိမ်နိုင်ရာရောက်delivery နဲ့ပို့ပေးမယ်။စာကြောက်ရဲ့ဆန္ဒစာကြောက်ရဲ့အမေကိုသူကဟိုကောင်းကောင်းမွန်မွန်ထားခြင်းနဲ့အဲ့လိုဟိုအိမ်လေးဝယ်ပေးခြင်းနဲ့ channel ဝယ်ပေးခြင်းဒါပေမဲ့ဒီခွေကတော့အလောက်ကြီးရောပတ်စံအများကြီးတော့ရကြမှာရမှာပေါ့ဗျာ။ဒါပေမဲ့တော့အဲ့လိုမျိုးလေးစာကြောက်ရဲ့ဆန္ဒကိုဟို support ပေးရအနေနဲ့တပိုင်းတစားအနေနဲ့
ဟိုစာချုပ်ပြည်သက်တွေအနေနဲ့အဲ့လိုမျိုးဖြည့်ဆည်းပေးဖို့ရှိရဲဆိုရင်ဒီကိုလေးကိုအားပေးဖို့ပြောချင်ပါတယ်။ကျေးဇူးပါ။ Oh shit. Oh baby.တိုင်းမင်းအရက်တွေတောက်တဲ့လျှောက်လိမ္မာကြီးမင်းတွေ့တဲ့ဟောပါဘီတိုင်းမင်းအရက်တွေတောက်တဲ့လျှောက်လိမ္မာကြီးမင်းတွေ့တဲ့ဟောပါဘီတိုင်းမင်းအရက်တွေတောက်တဲ့လျှောက်လိမ္မာကြီးမင်းတွေ့တဲ့ဟောပါဘီတိုင်းမင်းအရက်တွေတောက်တဲ့လျှောက်လိမ္မာကြီးမင်းတွေ့တဲ့ဟောပါဘီတိုင်းမင်းမပြောမင်းတို့ပဲပြောတော့ပြောတော့ပြောတော့ဟောပါဘီတိုင်းမင်းတို့ပဲပြောတော့ပြောတော့ပြောဟောပါဘီလိမ္မာကြီးမင်းတွေ့တဲ့Lay my mid with it, oh Bobby. Lay my mid with it, lay my mid with it, oh Bobby. My tools are the loo, yeah. As you got the loo, they got me. As you did all I show, we are. Hello, Mila. Tonaro, Saja, Natanda say, my legend, Ray out there. In here, all MGN, for a poem, load a good loan, you don't mind. A cool, you know, now, Twame, a quee. You don't need your own tie, Johnny, Nate, Georgian.ပြောရမယ်ဆိုရင်တော့လည်းအခက်အခဲအများကြီးရှိတယ်ဗျာအဲ့လိုချင်းလောက်ရတဲ့ခါမှာသူဒီဖြစ်နေတဲ့ဂီတဝါလို့ဈေးကွက်နောက်လေ light လေးလိုက်ခြင်းတစ်ခါလည်း light လေးမလိုက်ခြင်းပြောရမယ်ဆိုရင်ဂီတမှာအဖက်ဖက်ကနေပြီးတော့ကို quality အပြည့်အဝပေးဖို့အတွက်အင်အားမရအောင်အဲ့တော့ကြောင့်ဒီခွေမှာနည်းနည်းဟိုကနည်းနည်းချိုးရင်းခဲ့တာအားနေခဲ့တာတွေပါရှိရင်အဲတီးခံပြီးပါခွေလည်းအကောင်းဆုံးဖြစ်အောင်ကြိုးစားနေပါတယ်အဲ့လိုအရင်ဆုံး 360 ဒီမှာအရင်ဆုံး application မှာအရင်တင်မယ်ဘာဖြစ်လို့လဲဆိုတော့အဲ့လိုတင်ရခြင်းအားဖြင့်ငကိုတော့ကျွန်တော်ချင်းနေအများကြီးလုပ်တယ် download link အများကြီးချပေးတယ်အဲ့ချပေးပြီးကျွန်တော်ရုံးရတယ်ကျွန်တော်အခြေအနေကျွန်တော် live ပေါ့အဲ့ဒါအကြောင်းအဲထို့တယ်တိတ်မသိကြအောင်ရုံးရပြီမယ်လေရုံးရတော့ပြန်မရအောင်ပြန်များတဲ့အတွက်ကြောင့်အဲ့လို application မှာအရင်တင်မယ်တင်ပြီးသွားတဲ့ခါကျကျွန်တော်အခွေပြန်ထုတ်ပြီးတော့တေချာရောင်းမယ်ပေါ့ဘယ်နေရာမှာနေဒေတာမျိုးစုံပေါ့မျိုးစုံတေချာအဲ့လိုတေချာရောင်းမယ်ပေါ့အဲ့လိုစေကူထားအဲအကြောင်းလေးတော့ပြောချင်တယ်ကျွန်တော်အဲ hip hop ကိုယူတတ်တာရာကျွန်တော်တငယ်ချင်းအဲ့လိုမျိုးပေါ့ကျွန်တော်ပြောရမယ်ဆိုတော့ဒါကတော့ဘဝအရင်းနဲ့ပတ်သက်တယ်ဗျကျွန်တော်ကအဲ့လိုကျွန်တော်မိသားစုအခြေအနေရှိတခါကြမ်းအဲ့လိုငငယ်လေးရာလို့ father mother ပြဿနာအိမ်ရင်းပြဿနာအဲ့လိုပြီးတော့ရိုင်းဆိုင်ရတဲ့ဟာတွေကလည်းအဲ့လိုလူမိုက်ပြဿနာအများကြီးရှိအိမ်ကအဲ့လိုအကျွေးဝင်တောင်းတာရာအဲ့ချိန်မှာကိုယ့်အတွက်စိတ်ထွက်ပေါက်တာဘာမှမရှိဘူးငငယ်လေးရာအဲ့လိုစိတ်ထွက်ပေါက်ဆိုရဲအရာမြဲ့ကြီးတခုပဲရှိအဲအမြဲ့ကြီးမကြကြင်တော့ယောက်ျားဖြစ်လာအဲကြောင့်တငယ်ချင်းတယောက်နဲ့ခင်နေအဲကောင်စထက်အောင်လို့ခေါ် sticky snap လို့လည်းခေါ် MGN နဲ့ရပဲဒီကောင်ကချင်းနေဆိုဒီကောင်ကတော့အုတ်ထုတ်တဲ့အကြောင်းမှာတနေ့တလုံးဆောင် rapper ပေါ့အဲလောကတိုက်ဒီလိုရှိရဆိုတော့ဒီကောင်ကကျွန်တော်ပြလိုက်တာလေအရာအာကျွန်တော်အတွက်ဘလောက်ပြောပြခြင်းနေလဲမသိရင်းနေကထွက်ပေါက်ဒီအမှန်ကဒီလမ်းကြောင်းပေါ့နော်တန်းရောက်ပါအဲ့မှာကျွန်တော်လေးလာတယ်ကျွန်တော်လေးလာရင်ဘယ်လိုအမှတ်ရရဆိုတော့ဈေးတဲမှာပဲကူးွေခွေသွားဝယ်ဝယ်တဲ့ချိန်မှာလို့2ဘတ်အခွေဗျာတက်ဖလိုက်ဘာလဲအဲ့ခွေကျွန်တော်အရှင်ကားထင်ပြီးဝယ်လာအဲ့တော့ကိုရသမြန်မာပြည်တွင်လုတ်တီဆိုရအခွေအဲ့ဟိုပါပဲစင်ဘတ်အခွေပဲထွက်သေးတယ်အဲ့ဒီဘာလဲပန်းနေပါအဲ့တော့ခစ်စားနေချိန်အဲ့စကော့ဆေးတချံလာမယ်အဲ့တော့ဝင်နေအဲ့နှစ်ပဲအဲ့နှစ်မှာညတွေ့တော့နောက်ထောင်ကြီးဟာမိုက်တယ်အဲ့မှာကိုရသားကိုစကြိုက်ရတယ်ကိုရသား2ဘတ်ချင်းတော်များပြန်ဆိုရတူတယ်အဲ့မှာကြိုက်ကြိုက်တဲ့အချိန်မှာအဲတငယ်ချင်းနေဦးလင်းဟောလေးတစည်းပေါ့အဲ तू ကကိုဘေးဝိုင်ချင်းနေနောက်ထောင်တော့ဒီချင်းနေမိုက်တယ်လို့ပြတဲ့အချိန်မှာကိုဘေးဝိုင်ကြွေသွားကြွေသွားအချိန်မှာကျွန်တော်အဲ့နှစ်ယောက်နဲ့ပဲကြီးပြန်လာကိုချက်ဖောက်လို့ပါလဲပါပါไอ้ลั้นจองหมดซ่ายောက်ขึ้นตาตรุ่ยจองอายีเว้ยไม่ล้วยบ่อ่ําหมาจนนีเนี่ยไอ้นีทาเปาะมั้ยส่วนจนเราด้วยเฉิงสัวก็ไปเก๋ไปเก๋อยู่มั้ยไม่ยากเก๋เปียเฉิงสัวไปเก๋ไม่ยากเก๋ตังเงินจีนเดียวนึงเดียวยงไปมั้ยโหช้ามาคักแค้อยู่ผิดแล้วเดียวนึงเดียวเดียวตลั้นสีเว้ยคว่ยอลุดิลุบขึ้นจ้ะจนนีเนี่ยไอ้นีทามาหูลุงเงยก็แลตรุ่ยหูเนี่ยแผ่ไปบ่เลยไม่เปาะอยู่มั้ยကျွန်တော်အဲ့လိုအငယ်ရင်းနဲ့တွဲလောက်တယ်ညီရီများရတယ်အငယ်တွေကိုကျွန်တော်တက်နိုင်တယ်လို့ခုညီရယ်ဒီတငယ်ချင်းတွေရှိရခါကျရင်တခါကျရင်အဲ့လို B တွေပါကိုတီလိုက်ဟောင်းချက်ချင်းရေးမယ်ဆိုတော့ချက်ချင်းရေးတယ်ချက်ချင်းတွင့်ပြတယ်ပြီးချက်ချင်းငကိုတော့ online download လဲမှာအဲ့လိုမျိုးတင်တယ်အဲ့လိုဘွားကြီးနဲ့နေရဗျာနောက်ပိုင်းကျတော့ကိုနားလဲတာအဲ့လိုကိုလောက်ရတဲ့အရာတခုတော့တခုတော့ပြန်ရမှဖြစ်မှာဗျာအဲ့လိုလဲဆိုကျွန်တော်မှလည်းမိသားစုဆိုအမေပေါ့အဓိကအမေဦးနေခေါင်းနဲ့ထဲမှာရမထဲပဲနဲ့ထားခဲ့တဲ့နှစ်တည်း9နှစ်10နှစ်ကျော်ပါတယ်
ဘာလို့ပြန်ထည့်ရမလဲဆိုတော့ကိုဂီတာလောက်တဲ့အရာတခု तू မကြိုက်ဘူး तू တချင်းနေတွင်းတာမကြိုက်ဘူးနောက်ကဘာမှထောက်ပံ့မသိဘူးအဲ့အတွက်ကြောင့်ကိုကဘာလဲဆိုတော့လုတ်ပြနိုင်တဲ့တက်သေးလေးတခုပြမှာမိဘဆိုတော့နားလဲမှာအဲ့လိုနားလဲမိဘဆိုတော့ PT ဖြစ်မှာကိုသားသမီးတို့ပြီးတော့လူငယ်တွေကိုလည်းကျွန်တော်ဒီပုံစံကြီးနေတယ်ဒီပုံစံတိုင်းလိုက်နေပါလို့မပြောဘူးကျွန်တော်အတုမယူနိုင်အဲ့လိုတစ်ခါကျရင်အားပဲပြောချင်းကိုပေါ့တချင်းလေးညားထောင်ကြိုက်တယ်ကြိုက်ရင်ညားထောင်အရင်ဆုံးလူတယောက်ကိုကြည့်မယ်ပါစင်နယ်နဲ့ဂီတနဲ့နှစ်ခုခွဲပြီးကြည့်ပါပါစင်နယ်ပိုင်းပါစင်နယ်ပိုင်းကြိုက်တယ်လို့ရှုပ်ချလို့ရတယ်ဗျကျွန်တော်ပြောပြ Red ကကြာ Rap တီးတန်ဂီတဂီတနားလေမှုတက်တက်အဲ့လိုထားထားထားပေးစီချင်းတယ်ကျွန်တော်နေနေရတာအခုပါစင်နယ်ချားမှာဖြစ်နေ Artist တယောက်ဖြစ်ပြီးဂီတနဲ့မနေရအဲ့ပါစင်နယ်လိုက်ဖြည့်ရှင်းရကျွန်တော်တော့နည်းနည်းပို့ပြီးတော့အလုပ်ကိုနောက်ကျစေအာရုံစားစေတော့ကျွန်တော်အဲကျွန်တော်ကတော့အဲ့လိုအဲ့ဒါပြောရမယ်ဆိုရင်ဂီတာလောကမှာကျွန်တော်နေရာရသွားပြီလို့တော့ထင်တာပဲနေရာတစ်ခုပေါ့အောင်မြင်မှုကြော်ကြားမှုတွေပါတယ်မပြောဟိုအစဉ်ပြေမှုဆိုတာလည်းမပါဘူးပေါ့ကျွန်တော်ပြောတာနေရာတစ်ခုတော့ရသွားပြီဆိုတော့ကျွန်တော်သိတယ်ဘာလို့လဲဆိုတော့ကျွန်တော်စားကြောက်သိတယ်အဲသိရဆိုရင်တချင်းသိတာမဟုတ်အဲဘလို့သိရလဲဖဲအရက်တော့မှုပဲပြေးတယ်အဲ့လောက်သိတယ်တချင်းသိသိချင်းတယ်ပြီးတော့အခုဖြစ်နေတဲ့ဂီတာပုံက underground လို့မျိုးအရင်ဟိုတယောက်နဲ့တယောက်အဲ့လိုမစီလုံးဖြစ်ပြီးရင်လည်းအဲ့လိုနောက်တက်လာတဲ့ကလေးတွေကြည်လိုက်ရင်ဘာမှအဲ့လိုဟိုတိတ်ဟိုမဖြစ်ဘူးဝေပြောပြရမယ်ဆိုရင်ဗျာဂီတကိုဝေဖန်မှုကအရန်များတယ်ဝေဖန်မှုတစ်ခုကအရန်များတကယ်ဆိုရင်မဝေဖန်ဘဲနဲ့လမ်းပြညွှန်ပေးလိုက်ဒါလုံးဒီလိုလှုပ်ကြည့်ပါဒီလိုလို့အဲအဲ့လိုတစ်ဖက်ကအဲ့လိုညွှန်ပေးရင်ဒါဖြစ်ချင်တော့လေတစ်ဖက်ကအဲ့ဒါဟာဆရာကြီးလှုပ်တယ်အဲ့လိုမျိုးတွေးရင်တော့ဘယ်တော့မှအဆင်ပြေမှာမဟုတ်ပွဲတွေဘလောက်ပဲဘယ်နှပွဲလောက်လောက်ပွဲတရာမကလို့ပွဲထောင်ပေါင်းသိန်းသမကလောက်လောက်ဘာမှအဆင်ပြေလာမှာမဟုတ်ဘူးဂီတာကပွဲတွေသာများတာပါဟိုပွဲဒီပွဲကျွန်တော်ငငယ်တုန်းကခံစားခဲ့ music ဂီတာ show ပွဲတွေလောက်ပြန်နှစ်တာအပေရာမမရအောင်ကျွန်တော်လည်းသွားတာပဲသွားတဲ့ခါကျရင်အခုလူငယ်ရဲ့ဘယ်လိုဖြစ်မလဲဟာသနော်တို့တမျိုးမတင်ဟို show ပွဲမှာတွေ့ရင်တော့မှာကျွန်တော်တို့ကတွေ့ရင် artist တရာကိုတွေ့ရင်ဟာတို့ဟာငါဟိုတချင်းဆိုရင်ဟိုငါတို့ကြွေရပဲကြွေကြွေမကြွေဖို့ပြောမှာငါတို့ကြိုက်ရင်တော့ငါတို့လေးစားသမှုပြုတယ်အခုဒီခေတ်ကကြာအဲ့လိုမဟုတ်ဘူးအဲ့ဆိုတော့တွေ့လိုက်တဲတွေ့လိုက်ပြီဆိုတော့လမ်းလျှောက်တဲ့ပုံစံပြောင်းသွားတယ်အကုန်ပြောင်းသွားတယ်လုံးဝ तू သူနဲ့အတူတူလမ်းလျှောက်လာတဲ့လူတွေတော့ तू မသိတော့လမ်းလျှောက်တဲ့ပုံစံလုံးဝမိုက်တယ်ဟောအဲ့လိုအာဘာညာလူငယ်ထားအဲ့လိုပေါ့သူတို့လည်းသူတို့ feel နဲ့သူတို့ရှိမှာပေါ့စီးလုံးတဲ့နဲ့မစီးလုံးရင်တော့သွားမှာပဲ light ရှုပ်ချနေလေအပူပဲသူလည်း mainstream ဒုက္ခရောက်နေတာရှင်းရှိပါ underground ဒုက္ခရောက်ကြတယ်ခုပေါ့လက်တွဲပြီးအတူတူကြိုးစားတင်တယ်ကြိုးစားမနေ time ဝေဖန်နေတော့ဝေဖန်တာပဲရှိမှာဘာမှဖြစ်လာမှာမဟုတ်ကျွန်တော်အဲ့လောက်ပဲသိတယ်အခုဖြစ်နေတဲ့ဂီတာကတော့အဲ့လိုပဲဝေဖန်ရေးလောက်ပါကျွန်တော်အခုတော့ခွေသစ်လောက်မှာခွေသစ်လောက်မှာ title ကမစင်းစားသေးဘူးဘာပဲ title ကခွေတခွေတော့ရေးကြည့်ရအများကြီးပဲစဉ်းစားထားရမယ်စဉ်းစားတော့ရှုပ်တယ်အဲ့လိုတခြင်းကလှုပ်တယ်လှုပ်တဲ့အခါမှာငကိုရောင်းဆိုငွေချင်းနေစီယုံရှိတော့လောက်ရအဆင်ပြေအခုချိန်မှာတယောက်တည်းဆိုတော့တယောက်တည်း GTU တယောက်တည်းသွားတယောက်တည်း GTU ရဲ့အချိန်မှာငံပြစ်ချင်တော့ဟိုအိမ်အောင်ကြရခလေးလေးရပြီဂျားထဲမှာမိဘပတ်စံလည်းလူငယ်တော့လက်ဖြန့်တောင်းလို့မရဘူးကို့ပေါ့ဖက်ဖက်ရုံးကဒီဂျားထဲမှာအလုတ်ကမြည်များမတီးမသိမကြွားဝိုင်းအဲ့လိုမျိုးရှိရဗျာဒါမှရှိပြီမြေကို့ပေါ့ရအောင်တတ်နိုင်တော့စုပဲတပတ်တော့တစ်ခါရအောင်ပြီးအောင်လုပ်မယ်တပတ်ကတပုတ်လားနှစ်ပုတ်လားအကျန်းပြည့်ချောပြည့်သွားသွင်းမယ်အဲ့လိုနဲ့ကျွန်တော်ရုံးတယ်အခက်ခဲတွေရှိရဒါပေမဲ့အခွေတေချာလုပ်တယ်မစ်စင်နေပါလေကျွန်တော်မှကျွန်တော်ပဲဆွဲမယ်ကျွန်တော်မှကျွန်တော်ပဲလုပ်မယ်အကုန်လုံးပြီးတော့အခွေရဲ့တီလုံးပေါ့ music တွေက music တွေကအစားအဲ့လိုပရိသတ်မတူတဲ့ရတာပေးခြင်းမယ်ကျွန်တော်အမှန်တိုင်းပဲကျွန်တော်ကြိုက်တဲ့ music ပုံက Daily Soul ပေါ့ကျွန်တော်သွား Daily Soul အဲ့လို trap တို့ပေါ့ကြိုက်တယ်ဗျာကျွန်တော်ပုံစံကြိုက်တယ်ကျွန်တော်ငကိုတော့ old school တွေလည်းနားထောင်မှာဒါပေမဲ့ကျွန်တော်နောက်ပိုင်းကျွန်တော်စိတ်နဲ့ကျွန်တော်ပြီးတော့အရက်တွေပါနေပါတောက်တော့အဲ့ move နဲ့လိုက်တဲ့အရာဆိုတော့ trap တို့ Daily Soul အဲ့ဘက်တွေပဲကျွန်တော်ရေးဖြစ်တယ်အဲ့ဘက်ပဲသွားဖြစ်တယ်ငကိုတော့ချစ်ချင်းတွေပါရတော့ချစ်ချင်းကတော့ပြောရမယ်ဆိုတော့ရေးဖြစ်တယ်ဒါပေမဲ့ဒီခွေထဲမှာကျတော့ချစ်ချင်းတိတ်ပြီးတော့အရန်မထည့်တာမပါဘောပိုင်ပါမယ်ဆိုတော့တပုတ်နှစ်ပုတ်လောက်ပါအကျန်တာတွေကတော့အကုန်လုံးကျွန်တော်ကာရီတာတွေအကုန်ပါတယ်ကျွန်တော်ငွေချင်းတွေကကျွန်တော်အဲ့လိုမျိုးအရက်တောက်တာမကြိုက်တာဘာလို့အဲ့ဒါတွေလည်းပါတယ်ပြီးကျွန်တော်အပြင်ဘက်ကာရီတာတွေအကုန်ပါအဲ့ဒါတွေပဲကျွန်တော်ဆိုထားတာကျွန်တော်ပြီးလုံးဆက်တွေရေးထားတာကအခုမှမပါတဲ့အခွေဖြစ်တယ်အဲ့တော့ကျွန်တော်ဖက်ဖက်နေမနေယုံထားတာပတ်စံတွေလည်းကုန်တယ်အခုလည်းအချင်းတွေလည်းပြီးအောင်တေချာလုပ်အောင်ထပ်သွင်းအောင်အာခွေလည်းကျွန်တော်လို့၈လပိုင်းလောက်မှန်းထားအဲ့လောက်ကျွန်တော်ရအောင်ထွက်အဲ့လောက်ကျွန်တော်ရအောင်လုပ်မယ်ဒါပေမဲ့အဲ့လောက် application မှာရင်ပြန်ပါဗျအဲ့လိုအပြင်ရောက်ဖို့ဆိုတော့9လပိုင်းကျွန်တော်9လပိုင်းမှ10လပိုင်းတော့ကျွန်တော်မွေးနေလောက်အဲ့လောက်ဖြစ်မယ်
အဲ့တော့ကြမှာနားထောင်ကြည့်ပြီးတော့ဝေဖန်ပေးပေါ့အဲ့ကြာကျွန်တော်တရားကောင်းအောင်ထပ်ကြိုးစားပါမယ်အခုချိန်မှာအခက်ခဲရှိရတော့နားလိုက်ပြီတော်တော်ကြိုးစားတစ်ခါကျရင်ဆူကြီးထောင်တိုင်ပတ်ဆူကြီးတောင်မှလို့အချွေးမှတ်ကမှတ်ရတာပဲရှိတယ်အဲကျွန်တော်အခု underground အဲ့ထဲမှာကြိုက်တဲ့လူငယ်တယောက်တော့ရှိတယ် ASAP လို့ခေါ်အေးဆောင်မယ်ကျောင်းချင်းနေမှလေကျွန်တော်တော်တော်နားထောင်တယ်အာအရန်ဟိုအရန်ဟိုဘက်ကိုတစ်ဖက်လွန်ကျင်နေတဲ့ပုံပေါက်တော့နည်းနည်းချိုင်းမှာတက်နေသူစာသားတွေအမှန်တကယ်သူငခုတော့စဆူတဲ့ပုံစံတိုင်းလေးပဲဆိုရင်ပိုမှန်တယောက်တော့မဟုတ်ထပ်ပြောလို့ရတာဇိန်းလည်းကြိုက်တယ်ကြိုက်ပါတယ်အများကြီးတော်ကြိုက်စီနီယာတွေရဲ့ဆိုရင်တော့ကိုယ့်ထက်အကြီးအလယ်လက်စီနီယာဆိုရင်ကိုလံမောင်ကြိုက်တယ်အသေးကြိုက်ဒါမဲ့ကြိုက်တယ်ဆိုတော့သူ့ရဲ့တွားလာတဲ့ပုံစိုးပုံစိုးဟန်ကြီးကြိုက်တယ်လို့ပြန် music လုပ်တဲ့ style ကြီးအပြင်မှာနေရဲ့အထာအတူတူပဲအဲ့ဒါသဘောကျအကြီးတွေတည်းကတော့မပြောတော့အဲ့ဒါအကုန်လုံးသိပြီးသားဖြစ်မှာပေါ့သူကြိုက်တယ်လောလောဆယ်တဖုတ်တော့ပါလာစာကြီးဆောင်အဲ့ဒါကျွန်တော်ကိုကစာကြီးအကြောင်းဝင်ပြီးဆွတ်ဖက်ချင်းတဲ့မလားလိုအပ်ချက်ကစာကြီးချင်းနေနားထောင်ဘူးပေါ့ပြီးတော့အဲ့လိုပေါင်းတဲ့ခြေပြန်အပြင်မှာဖြစ်တဲ့ကိစ္စအကျွန်တော်အမြဲတမ်းမူးလိုက်ပေါ်တာတွေရှောက်ပွေးရင်ဖွင့်တဲ့အကြောင်းတွေအဲ့ဒီတဖုတ်တော့ရှိတယ်အဲ့ဒီတဖုတ်တော့ပါလာအကြံဘလို့လုံးအောင်ခုနိုင်ခုအခုလက်ရှိအခွေထဲမှာကြိုက်တဲ့သချင်းတော့အကုန်လုံးကြိုက်တယ်တစ်ခွေလုံးကြိုက်တယ်ဖွင့်ပြခြင်းနဲ့သချင်းကတော့ဖွင့်ပြခြင်းအရှိအဲ့လိုကျွန်တော်ရဲ့ fee ဖြစ်နေသချင်းအဲ့လိုစာရေးဆောင်ဆိုတဲ့သချင်းဒီချင်းအဲ့လိုကျွန်တော်အဲ့လိုတိုက်ခိုက်တဲ့လူတွေပါလေညာပြောတာပေါ့အဲ့ beef လောက်တာအဲ့တိုင်းကျွန်တော်ဖြစ်နေကြတယ်မျိုး movie ဘောရာကြီးပတ်ပွေးရလို့ဆိုင်ချောင်းဝင်ပြီးတော့စပတ်ချင်းလိုအပ်ချက်ကဆိုင်ချင်းနေနားတော့ဘူးဘိုးစီးပွားရင်လူမှုရေးမဖြစ်လဲတာသူချင်းရင်လည်းလိုအပ်ချက်ကဆိုင်ချင်းနေနားတော့ဘူးဘိုးဘောင်းတဲ့ချင်းရေးကတနာလက္ခဏာကုန်သူချင်းရင်တော့ရက်ကုန်မှုတော့တိုင်းခင်မင်းမှုဆက်ဆံရေးချရှေးခိုင်မြဲချင်းလည်းရက်ကုန်မှုတော့တိုင်းတိုင်းဆိုင်နဲ့ပတ်သက်ရင်แซมซาไนนี่เรเอเยเมซาวด์โดดผ่านมาจ้าซายอลุเล่เมเปยตนาผิดจุเยเนเมนาเตอเมซิเล่เปียนโลยาเรแมนนี่เนเอ็งกะนี่ทรัคกะตวาทายเซ่ญิญเนเนบู Facebook พวินจีเตนเล่จุกกะผิดผิดเตดูโอนอกกะพอซาผิดยิเตยูวาระเรเนคิสเนเนดูกีเรซิผิดเมอะดูจุกบามาไม่ตีบามาไม่แตตะตะมาตะคาเรยาเรบัวกะ